เดียรอนาจ้อยเอาลาจาโตโยกิตุโรสิมยาอาโลเสียฉันตาจิโกยเจมมาจิมจีสงสวรรค์เนี่ยพุทธเจ้าหอบโยบยาตามเอ็ดสัตยามยาโกนาเลนานัยยาบาจีนาเรอไดเลติจาบาจีตีเรไดเลดีบวะดีขันดามาส่วนจากิน โกดุขะโกเลสะติอ๋อเจจัญจูโกกวามยาอาถุไนยะบาสิโลชีอุสวาเมตตาพุทธะไปไล่ไปเนาะติสสารยารอรุโกฮอจายาไนติยัมมังงะมะจัญยะอ๋อลงวะสงเลนอกงอสินติเมนดอมูดอตะเปญุตตะญันดอชิน พระองค์ญัสวะพระญาศีกูรอมญาจีอีกงดอเจซุรอญัสวะพระญาศีกูรอมญาจีก้องสวาฮ้อจาส่งมาดอมูแก่ล้วยส่งมาดอมูที่อไดไล่นาจิ้นส่องดอปุคคุอะป้องดออาจิ้นส่องดูรุอะเลียวอะคามะเล่นดออะโจจีซุอะทุรุโกเป้สีดัดดอ ธรรมเตยารอมยัตโตอิคงดอเจซุรอยัสวะพะยาศีกูรอมยัจจีอิอะซงอะมะธรรมะเดตนาดอโตอายะนิ่2559ขุนนิไตไตอะดอนสีดีดั่นไขเมอออะเสอะเสถิ้งเต็งซ้องช่อดอมูลาจะกงดอตังกังตังกาดอมยะอะบ้องโตอิคงดอเจซุดอเนตะกวา ဦးဇင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတဝါသူကွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေးတဖခင်ဂျေဇုရှင်နှင့် မွေသမိခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်အေကမဟာပန္တိတဘုဂုတ်ဆရာတော်ဖျားကြီး၏တီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းဂျေဇုဆတ်သောအဖြင့်၎င်းဦးသိမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောတန္တရာဤဆွေတော်မျိုးတော်အပေါင်းတို့အား เจซูสัตว์ดออณีเนี่ยขอจาตั้วเมธรรมเดตนายะธรรมปูชนียะธรรมดานะก้องมุนิพพานสุนัตหลุตาทุขอสิดออาลุงดอตุรกองอป้องดุแล မမိတို့ရဲ့မမိတ်မလေးရောမပေါ်ဆာသောတတိမလျှော့သောဇွဲလုံးလာဝရိယကိုလက်ကင်ထားပြီးတော့ဗုဒ္ဓမြတ်စွာသာသနာတော်နဲ့ကြုံတွေ့ကြိုက်မှာကိုယ်အမျိုးကိုယ်ပါတာကိုယ်သာသနာကိုကောင်းစွာစောင့်ရှောက်နိုင်ကြပါစေလို့ရှေးဦးစွာလေးစားစွာနဲ့တိုက်တွန်းလိုက်ပါတယ်နော် ကိုယ်မျိုးဘယ်သူစောင့်ပေးမလဲကိုယ်ပါသာကိုယ်ပါသာပါဗျာကိုယ်သာသနာကိုယ်သာသနာပါဗျာအားလုံးမှာတာဝန်ရှိမရှိရှိပါတယ်ဗျာဒီနေ့တို့တော်ကောင်းတို့ကြုံတွေ့နေရတဲ့ဗုဒ္ဓမြတ်စွာသာသနာသည်တို့တော်ကောင်းတို့ဦးဇင်းတို့အတွက်ကျေးဇူးများမများရှိပါတယ်ဗျာအကျိုးရှိမရှိ ဒါဖြင့်မိမိတို့ကိုအကျိုးများစေသောကျေးဇူးများသောဒီသာသနာကိုမိမိတို့သားစဉ်မြေးဆက်လက်ဆင့်ကမ်းပေးဖို့တာဝန်ရှိမရှိရှိပါတယ်ဗျာဘုရားဘာသာဝင်တိုင်းဦးဇင်းကအလေးအနက်ထားပြီးတိုက်တွန်းလိုပါလေသာသနာကိုစောင့်ရှောက်ကြပါ သာသနာစောင့်ရှောက်ဖို့အရေးမှာလဲဘယ်လိုပဲပုံစောင့်ရှောက်မလဲဒါအရေးကြီးတယ်အဲ့တော့ဒီနေ့အမျိုးဆောင်တရားဟော
ဘာဟုတ်အမျိုးဆောင်တရားဗုဒ္ဓဘာသာကိုဘယ်လိုစောင့်ရှောက်မလဲကိုအမျိုးကိုဘယ်လိုစောင့်ရှောက်မလဲဦးဇင်းတို့မြန်မာလူမျိုးသည်ရှင်းတဲ့ပေါင်း2000လောက်ကတည်းကယင်းဗုဒ္ဓမြတ်စွာပရိနိဗ္ဗာန်စံပြီးနောက်နှစ်ပေါင်း1000ကျော်1500လောက်ကစတယ်လို့ပြောပြောနှစ်ပေါင်း2000လောက်ကစတယ်လို့ပြောပြောသာသနာတော်ကြီးကိုထိမ့်သိမ့်ခဲ့တာဗုဒ္ဓမြတ်စွာသာသနာကိုနိရှေလာမြထိမ့်သိမ့်ခဲ့တဲ့နိုင်ငံဟာဦးဇင်းတို့မြန်မာနိုင်ငံလို့ပြောရင်မှန်မလားမှန်ပါဗျာဒါတခုတည်းသောဒီနိုင်ငံပဲထေရဝါဒနိုင်ငံနေလို့ဆိုညာတော်လည်းပဲတခြားသောကမ္ဘောဒီးယားလာအိုထိုင်းသီရိလင်္ကာလေးနိုင်ငံကယခုသူတော်ကောင်းတို့ထိတွေ့ကြားနာနေရတဲ့သစ္စာတရားတွေပြပေးမဲ့ပုဂ္ဂိုလ်မရှိတော့အရိယသစ္စာတရားကိုဖြောင်းဖြောင်းမှတ်မှတ်နဲ့ဝိပဿနာအလုပ်ကိုမှန်ကန်စွာလမ်းကြောင်းပေးနိုင်တာဒီတနိုင်ငံမှာရှိတော့ဟုတ်ပြီနော်အဲ့တော့ယရနာဆိုတဲ့အတိုင်းယရနာဟာတန်ဖိုးရှိတယ်တန်ဖိုးရှိလို့ရှားတယ်ဟုတ်ပြီနော်တန်ဖိုးရှိတဲ့အတွက်ရှားတယ်ရှားလို့လည်းတန်ဖိုးရှိတာအဲ့ဒီရှားပါတာလေးကိုအပြစ်ကင်းစင်အောင်ထိမ့်သိမ့်ကြဖို့လိုအပ်မလိုအပ်ဒါလေးဦးဇင်းပြောချင်တာဒါကြောင့်မနေ့ကတော်တော်ကောင်းတို့ကိုသဘောပေါက်အောင်သာသနာဘယ်မှာတည်တယ်လဲအတန်မညီဘူးမမှတ်မိကြဘူးသူယုံကြည်သူတို့ရဲ့နှလုံးသားပြန်ပြောပါသာသနာဘယ်မှာတည်လဲယုံကြည်သူတို့ရဲ့နှလုံးသားလို့ထည့်ပြောထားတာအကြောင်းရှိတယ်။ယုံကြည်သူတို့မှတည်တယ်လို့ပြောယုံနဲ့မပြည့်စုံလို့နှလုံးသားဆိုတဲ့စကားလုံးလေးထည့်ပြောထားတယ်။ယုံကြည်သူတို့ရဲ့နိနစ်ကံကစိတ်ထဲကနှလုံးသားထဲကစွဲမြဲပြီးတော့သာသနာတော်ဗုဒ္ဓရဲ့အဆုံးအမတွေကိုမျက်မျက်နိုးနိုးတံပိုးထားပြီးစောင့်ထိမ့်မှုကိုအတိတ်ပဲဖော်ကျင်လို့ဟုတ်နှလုံးသားဆိုတဲ့စကားလုံးထည့်ပြောထားတယ်ဟုတ်ပြီနော်မိမိတို့စိတ်ထဲနှလုံးသားထဲကနက်နက်ဆိုင်ဆိုင်ယုံကြည်ပြီးတော့ဘုရားဆုံးမအတိုင်းကြင်ကြံအားထုတ်နေတဲ့ပုဂ္ဂိုလ်ဒီမှာမှဒီသာသနာဘာဖြစ်မှာလဲဒီမှာအဲ့တော့သာသနာကိုထိမ့်သိမ့်စောင့်ရှောက်တဲ့အမျိုးကိုထိမ့်သိမ့်စောင့်ရှောက်တဲ့ဆိုတဲ့နေရာမှာဒုဒ္ဓလန်လက်နဲ့နဲ့စောင့်ရှောက်လို့ရံပြူတိုက်ခိုက်ခြင်းဖြင့်ထိမ့်သိမ့်လို့ဒီနေ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အနေအထားတွေကြည့်ရင်ဒါကိုယ်သာသနာကိုကိုယ်အန္တရာယ်များအောင်ရံစွဲပေါ့အောင်ပြုလုပ်ပြီးတော့သာသနာအလုံးစုံပြည့်စုံရေးဆောင်ရွက်နေတာနဲ့တူတယ်ဗုဒ္ဓဘာသာမှာအမှန်တကယ်ကယံသူမရှိပါဘူးဗုဒ္ဓဘာသာမှာဗုဒ္ဓဘာသာနွယ်ဝင်မှန်အားလုံးခမရတို့နှလုံးသားတဲကိုဖခင်ရဲ့အဆုံးအမကိုနှစ်နှစ်ကာကာနဲ့နဲ့ဆိုင်ဆိုင်ထည့်ထားလိုက်စမ်းပါတို့ဖခင်သာသနာမှာယံသူမရှိဘူးဘယ်သူနဲ့မှတိုက်ခိုက်စရာအကြောင်းမရှိဘူးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဖခင်ဗောဓိပင်နဲ့ရွှေပရင်ပေါ်မှာဖျားဖြစ်အောင်မြင်ပြီးသည်မှစ၍ပရိနိဗ္ဗာန်စံသည့်တိုင်အောင်သာသနာပြုတ်သွားတဲ့နေရာမှာတိုက်ခိုက်ခြင်းရံဖြက်ခြင်းရံဖြစ်ခြင်းတပါသောပုဂ္ဂိုလ်များကိုပုတ်ခတ်စော်ကားခြင်းရှိပါဘူး။သူနဲ့သူအနီးအနားမှာရှိတဲ့ဏိကန္ဓမူရဏကသဗ္ဗသိဉ္စီအစရှိတဲ့ပုဂ္ဂိုလ်ကြီးတွေရှိနေတာပဲ။ဘယ်သူကမှထိခိုက်ပုတ်ခတ်စော်ကားခြင်းရှိပါဘူး။အမြတ်တတဝါကိုသစ္စာအသိဉာဏ်ပေးခြင်းသစ္စာတရားဆွဲမြည်စေခြင်းကိုကျင့်တရားခိုင်မာစေခြင်းဖြင့်သာသာသနာကိုပြုခဲ့တာ
သာသနာပြည့်တယ်ပြည့်တယ်ဆိုတာသူများဖြည့်လို့ပြည့်မှာလားကိုယ်တိုင်ယုံကြည်မှုပြောင်းမှာပြည့်မှာလားကိုယ်တိုင်ယုံကြည်မှုပြောင်းမှာပြည့်မှာဒါကြောင့်ဒီနေ့ဟောမယ့်တရားကဘာလဲအမျိုးဆောင်တရားပြန်ပြောတို့မျိုးတို့ဘာသာတို့သာသနာကိုဘယ်လိုစောင့်ရှောက်ကြမလဲဆိုတာကိုဦးစင်ကဇတ်တော်လေးတစ်ခုနဲ့သက်သေထူပြီးတော့ဟောပါမယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတာဝတိပြည်ဇေတဝန်ကျောင်းတော်မှာတရင်သုံးပြီးတကာလနေတော့เนาะအဲ့ဒီတာဝတိမှာရှိတဲ့အစိရဝတိမြေဆိုတာရှိတယ်အဲ့ဒီမြေကမ်းမှာယဟန်တန်ဃာတွေကလည်းဒီလိုပဲရေကြရေမိုးချိုးကြမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလည်းဒီမြေထဲမှာပဲရေချိုးတယ်လို့ခဏခဏဇတ်တော်တွေထဲမှာပါပါတယ်ရေချိုးပြီးတော့တနေ့မှာယဟန်နှပါးကအစိရဝရီမြစ်ထဲမှာရေသွားချို့ရေချို့ပြီးတော့လမ်းလျှောက်ပြီးတော့မြစ်ကမ်းမှာပြန်လာတဲ့အချိန်သူတို့ကန္နာလန်တောင်ပြင်ပေါ်မှာလမ်းလျှောက်ပြန်လာတော့ဟင်းသာငက်နှကောင်မောင်နှံပေါ့လေကောင်းကင်ကနေသူတို့ကောင်းထက်ကနေပြန်သွားပြန်သွားတာမြင်တော့တပါသောယဟန်ကအောက်မှာတွေ့တဲ့ကြောက်စိတ်ခဲလေးနှခဲကိုကောက်လိုက်ပြီးတော့ငါဒီခဲနဲ့အဲ့ဒီဟင်းသာမျက်လုံးကိုငါမှန်းအောင်ပြစ်ပြမယ်ယဟန်တပါကပြောတယ်နောက်တပါကလည်းတရားနဲ့လျော်စွာဖြောင်းဖြားခြင်းပြောဆိုခြင်းပညာပေးခြင်းမလုပ်ဖဲနဲ့မဖြစ်နိုင်ပါဘူးကွာအတို့ထောင်လို့တချို့ကတားမြစ်တာလူလိုနဲ့မြောက်ပေးတာတွေရှိတယ်နော်ဟမ်အခုလည်းခင်ဗျားတို့သာသနာကိုစောက်ရှောက်တာလူလိုနဲ့ဖြက်နေတာတွေရှိတယ်နော်ဟမ်သူတစ်ပါးစီစဉ်အိုးအိမ်ဝင်ရောက်တိုက်ခိုက်ဖြက်စီးတတ်ဖြတ်ဆိုတာဒါဗုဒ္ဓဘာသာအလုံးမဟုတ်ဘူးဗုဒ္ဓဘာသာဝင်တို့ရဲ့တရားမဟုတ်ဘူးအဲ့ဒါသာသနာကိုဖြက်စီးတာပဲဒီနေ့ကဘာကဘာပြောလဲဆိုတော့ဗုဒ္ဓဘာသာဟာအမတန်တန့်ရှင်းတဲ့ဘာသာမြန်မာနိုင်ငံမှာတော့ပြည့်နေပြီ။ဘုန်းကြီးတွေဥဆောင်ပြီးလူသတ်နေပါတယ်တောင်ကြားနေတဲ့ရေး။ဟုတ်ပြီနော်။အဲ့တော့ဒါအားလုံးသတိထားဖို့သင်မသင်။စောင့်ရှောက်ဖို့လိုအပ်မလိုအပ်။ဘယ်လိုစောင့်မလဲဆိုတာတရားဆုံးအောင်တာ။အခုတော့မမေးသေးဘူး။အဲ့တော့ယဟန်ဆိုတာကသူတစ်ပါးအသက်ကိုသတ်ကောင်းသလား။သူတို့မားကိုထိခိုက်အောင်လုတ်ကောင်းသလားလုတ်ကောင်းပါဗျာဒါဖြင့်ယခုဒီယဟန်နှစ်ပါးပြောနေတဲ့ဇကားဒီယဟန်ဇကားလားလုတ်ကောင်းပါဗျာဒါမှတ်တာဒါဖြင့်ယဟန်လို့ဆိုတဲ့အတွက်သူတို့သင်္ကန်းတော်ပတ်ထားမှာအမှန်ပဲဒါပေမဲ့သူတို့မှာယဟန်တရားတည်သေးရဲ့လားမတည်ပါဘူးဗျာမတည်ရင်သူတို့ထံမှာသာသနာရှိသေးရဲ့လားမရှိပါဘူးဗျာဒါပေမဲ့အဲ့ဒီလူတွေဗုဒ္ဓဘာသာလို့မပြောနိုင်ဘူးအဲ့ဒါမှတ်တာဟုတ်ပြီလားဆောင်းထိန်အပ်တဲ့တရားကျင့်ဝတ်ပြက်ပြီဆိုတာနဲ့ဒီပုဂ္ဂိုလ်ကဖျားသားတော့မဟုတ်တော့ဒီလိုသာသတ်မှတ်ထားပြက်ပြက်သားသားအဆုံးမတွေရင်နေမရှိတော့အဲ့တော့မှတပန်းကအဲ့ဒီဂဲကင်ထားတဲ့ကိုတော်ပေါ့လေဒီလိုပဲပြောလိုက်ပါတော့အဲ့ဒီဂဲကင်ထားတဲ့ဦးစင်းကမင်းကြည့်တဲ့အခုငါတို့ဘက်ကမြင်နေရတဲ့မျက်လုံးကိုမဟုတ်ဘူးဟောရီအကောင်နှကောင်တည်းကဟိုဘက်ကအကောင်ဟိုဘက်ကအကောင်ရဲ့ဟိုဘက်ကမျက်လုံးကိုငါပြပြဟောသူကလည်းတော်တော်ကြီးကျယ်တာဟုတ်ပြီနော်အဲ့တော့ဘေးတော့ဘေးရယဟန်ကလည်းတားမြစ်သလားဆိုတော့မဖြစ်နိုင်ပါဘူးကွာငါတော့မယုံဘူးမယုံဘူးဆိုတော့ဘာလို့တော့မမြောက်ပေးတာဟုတ်ပလားဒါဖြင့်ဘေးကပြောတဲ့အဖို့ယဟန်ကရောယဟန်စကားဟုတ်ရလားဟုတ်ပါဘူးဗျာယဟန်အကျင့်ဟုတ်ရလားဟုတ်ပါဘူးဗျာယဟန်ဆိုတာအကျင့်ပေါ်မှာတည်တာအကျင့်ပြည့်ရင်ဒီယဟန်လည်းပြည့်တာပဲမှတ်သလားနော်တပည့်တော်တို့အကျင့်ပြည့်နေပေမဲ့မေကိုကွယ်နေရမလို့ပါနဲ့အကျင့်ပြည့်နေမှတော့ကိုကိုကိုကွယ်မနေနဲ့အလုံးရှုပ်တယ်တို့ကတော့ဘာကောင်ကြီးဖြစ်နေဖြစ်နေတို့ကတော့ဒါပဲဘယ်သူမှမကြိုက်ရင်တော်တဲ့တပါးတဲ့သွားနေမယ်ဟုတ်ပလားသာသနာမပြတ်အောင်
தாதனாகு நலோந்தாரே யாம் துரோகாம்னு சியோ சுவன்சாந்தமான் லைத்தே பேனிரே மையானையினோ உசோயின் கோ நலோந்தாரேக தாதனாரோ அப்பியமக்கானையும் சியலா ரம்மாடா ஏயோ மியாவு பேலையிடானே மென்சியிரே சுவி ஜாசியே கேட்டலோங்கு ไปลูกพี่เลยสุดหรอโฮเบตุยเวียเบกับยันดีเด็กเขาเนี่ยน่าจะเอาไปกูล้ำพี่เลยพี่เลยโดนน่ากับหุ่นสุดเลยเกิดอันจ้าหรอเห็นหน้ากันน่าเลี้ยจีเอริเลี้ยจีเลยใช่น่าจะลงกับเดาชอบไล่ตัวไล่ด่าเลี้ยจีเลยมีลูกที่เวียเบกับมีลูกอันนี้วิดีโอเจ้าสิ่งแค่กันเตะเด็กเว้นตัววิดีโอโฮเบเบเบมีลูกอันเว็บมีหน้าเว็บมีลูกอันชดตัวเลิกกันเลยเตะไล่ด่าเอร่าไปดูรู้ ยังห้ามเอาลูกบอกแบบอ่ะยังห้ามเด็กงานนี้เราปัดทาร์ไปตัวบ้าแล้วเก็บยี่เด็กกูรอเนาะยังห้ามมาพี่เนี่ยกูไปเรียนพงศ์นี่เชฟพงศ์นี่ดาพงศ์นี่นาพงศ์นี่เอร่าพงศ์นี่ยังห้ามเอากูยังห้างอ่ะยังห้างแต่ยาอาชอบียังห้างเอาลูกลงนี่มายังห้าง ตั้งกาตั้งกาอาจารย์ยิ่งยุบีดอตั้งกาสุรายิ่งยุเชิงกูตาเย็นตีทาร์พยายามพยายามยี่สมมาตีลาตมารีปีนยานะยิ่งยุนิมาตั้งกาไม่ยิ่งยุยังตั้งกาโมกุไอ้กูว่ากูจะเสร็จแล้วจะเสร็จโยลุมกาวนุเข้าบุล่ะมาท่ายิ่งยุมาบ้าขอเลยยี่เรียนยี่เรียนสวาเลยอาจารย์มาเนี่ยยี่มาละดามาเนี่ยยี่มาตีลา ทีละสมาริบีญาญิญญุนิราวบาขอเลยตั้งกากิเลสากงการเจ้าตนามานาเดทิเกสเซนเจ้าอาชุนิเดปกุกุมะยะฮันเข้าบุไลจันนาโรบงจีเอาลงนิเดบงจีเดบ่แล้วบงจีโกโกมาลายะฮันโกโกมาบงจีปูโจมาลาตั้งกาปูโจมาลากัวกุเซลลงจะ จุกันเราเบื่อเราอันนี้จีละจีจริงจีไม่จีจริงเลยไม่อยากรบอยู่มาเอาเกล้าไม่อยากกูที่สั่งสวามีเราไล่เช่นนั้นเราไล่เช่นนั้นพยายามตะเคียนทางแต่เด็กกูว่างูดองงูอ่ะมันลูกพี่ลูกอ่ะมวยเอริได้มาเว้ยเนาะ พยายามมาเวดได้เดียร์นี่อะไรกูพิจารณาสกัดที่สั่งสกัดเอาฮัลโหลน้องก้าก็รอใจดีพิเศษไม่ใจดีพิเศษใจอยากกูไล่พิโอยามะดามากรีกามหัวบุดามากรีกาสุดาดามากูพิโอมเข้าไปเลยเอร่ามาท่าเอร่ายังฮันลูกมาหูเดียร์ฮัตวันลูกสุดาตุรุษีเรียนเห็นหน้ากับจอมยันจาร์บ่ยังลูกนั่งพ่อช่วยทวารวิสุทธิบีบ่กางงานเลยเข้าไปเนาะ ไอ้เด้อที่จะเห็นกูตัวเราไม่พอใจว่าตัวที่อายุสี่ล้านลูกแม่สาวพี่อาชีพกูเรามีจิตใจยาวตัวเลยแม่สาวพี่อาดีฮันน์มาเอาคอเลยคอพี่เรามาเชิดตาเราดูเราเดือดสุดาโหดละโหดไปเลยสุดาอ๋อเด้อเมนูมางาพยายามยัดตาเราอย่าหันหนีพี่ไปยัดตาเนี่ยอย่าหันจิ้งวัวกูส่องเทียนจิ้งชิวอันยูพี่เด็กเกาหลีไปมาเลย ที่ชาลูกเนาะธรรมารีมาเด็กเห็นนายอยู่ได้เตี้ยเด็กบุกเท่านั้นกงบีเขมรู้อายุมีอยู่สองปีอันดับดาวใจลูดาเจ้ากันแต่เนี่ยเด็กบุกมาท่าอ่างห้องนี่เด็กเองก็รู้เตี้ยฮะเด็กบุกเท่มาเลยลงสองกงบาบีได้ที่เราอารมณ์มาท่าบ้า โลกายี่อันนี้ตาราฮาเลตีลาตมารีปิญญาเบโลกายี่จัมบูฮาเลตีลาตมารีปิญญาโลกายี่อัลลาอับบาฮาเลตีลาตมารีเพราะเรามีอะไรอยู่อะไรเว้นตัวอะไรลูกดีอยู่ดีมีอยู่ตัดตายยี่ชัชชัยยี่สันนิษฐานชั้นสี่ว่าซาตันยี่เรตันยาร์เรแล้วมาอเมริกายี่มีชีวิตตัวอะไรลาเรลูกลันสิกันสี่เรสุดดีมีอยู่ตีลาตมารีปิญญาสี่เรมีอยู่ลาปานี่เรมีอยู่ ตายยันนี่เรื่องมิวมิวจะมิวอยู่อะไรอย่าเอาเว้นตัวอะไรลูกแล้วเดี๋ยวอะไรอยู่อะไรส่องอะไรใจเนี่ยเจเนี่ยเด็กข้าเชื่อสิอยู่เรียพยูพยัยไม่บงอ่ะพยูพยัยเนาะมาตั้งมาอย่างเพี้ยนเลยเอริมิวฮะเอริยัวฮะตีลามาสีตมารีมาสี
Daya, loka ji ane dara, loka ye tambo, loka ye Allah badi, tila tamadi. Thoni lagau me, turagau no uzeru ye bawa, bawa ye tambo, bawa ye ane dara, bawa ye Allah ba piyoba suyin le. Tila tamari binyate ya tuma gu ama chokhe phe ne. Atas sini deh bawa di, ane dara masih deh bawa. Tila tamari pinya masih deh, poko ya bawa di, tambo masih deh, bawa. Lubuwa ya kay mama, tila tamari pinya dia tau mago, acho mayunange busuye, hamyaru lupi aju, tambo mere bawa. Naudha, malapa re bawa. Tila tamari pinya masih deh bawa liha, payah berapa sih, payoh payah sih. Siapa? Jiwa tila masang teh itu lepas aku wira mal lebar ini luji, kowe sya, lenya sya, cecho sya, peya sya, siapa? Eh lo luai mazu ada bawa jangan biu ni lah, tila si lo lama si lo lah. Eh ibu bawa pasien dia bedok kama bawa malapau. Bayang bara cuy balabi ni, meyi leyu ni, ho cuy sya, di cuy pahya, ho lu pahya, di lu pahya, ho lu lenya, di lu lenya, bawa tercium long pulang zaman sosong. Era te tila si kam siu, net temari cuman tijimu siu, tung pinya, akang so cang cium mamang wiban nai zua masih deh bawa. Tanya tila piye bawa piye, temari piye, pinya piye, era tila temari pinya piye dan itu lu buari, tu orang tu buari. Dami lu buah mah lu tila lu temari lu tipinya mesin lu buah. Ya bi, mati ini memang buah pihon ni dah lu dek bauji. Lu buah ya ni darah hayaru lah. Ngaji usah lah. Ngaji ni life pun lo yad lah. Ya bau. Ngaji ni pun ni jaring apa bau. Adi ye cira ga turba amye ma kau boleh. Kau nalung dah mah, tiada kei mula. Amal utara ludi, bedu ye zon kanzaya. Dah ber. Dah jauh, Buddha ye taro tamiro mian pibi, piang maswa, ting ting sang sang dabo, luah meluah. Meno toro mai de boguri ber. Di cinga di lo Buddha ye semua ngapa ya kei tu, tu dah wa ariya dah wa ko. Ariya turo gaunu ye soma gu maya jare luda bawa di ma tauma. Taya mapya khe jare luri shirhi. Hobla ye. Amyo saung chay nai jare bo guri. Shirhi kware minu baru dalau mai jare le. Surama bhi ga yahan daba tha tauma ne shimhya. Adega luri ha. Kulu yahan maude luri ha. Tadana. Ba, pin ni yadane, semua membogu masyiba bene. Belumnya amyogu sanggai jare sura. Demi doru a sentanajem pin, horomuwa suvi piaga atiizago hom. Hobi no? Naya ngaze niba doma kuruza suvi lar, baza. Kuruza kuru dama gu home daya. Kuru dama sura degero amyuzang tiyabe. Parale. Salu biro guru dhamma. Parale. Kami, eramnya suami asing guru miji ga. Guru dhamma jauh ngari ni. Guru dhamma guru zaku home. Guru dhamma miusang tiya sura parale soi. Cetaru. Dakarunga guru daima. Par daima. Guru Dai ina baca mu, mana? Dengan saya korabia sura meni si de. Eri meni ye taro korabia meha da topia ye alam. Topia alanga korabia me ma ucuk. Korabia me si ucuk. Guru Dai, berdai mana? Dengan saya korabia meni ye da korabia me luwe mata. Elok korabia meni di enda baca nagu miuma nibi doma, ojo dekah, dopia alang
Korabhya Mindish. Phagin Dhaninsaya Korabhya Mindhika. Thinan Loere Chenga Sambi. Do time Pigo. A Uzoong Bhapyan Le. Suro. Tukorayle Kuru Dhamago Sang Thayne. Taindu Pita Aalongole Kuru Dhamago Sang Thayne. Time view, pee view, menu, ye. A uzon lo ame lo, mata. Time view go a ho chitte. Lumio go a ho chitte. Tadana go a ho chitte. Amyo bada tadana go dege, sao shao chene so ye. Ji, korabya menga, lokera. Guru dhamma. Bale. Guru dhamma go, time view go a yin pian wile. A uzon tu tene, bi and mi biyaji go take ine. Now, then abadi. Amma Choji go take in there, Siddhi Nabadi go take in there, Muji Maya take in there, Lodo Amadi take in there, Eriga de Ma say, Gaundi take in there, Me Yadu Yada Along go take in there. She didn't know? At a time be the Huza, Go Mio, Go Bada, Go Dada Nago, Song Tain no Messuin, Gorabia, Meniga Ji, Ho Amyo Pia Yahanaba. Ba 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 ba. Yahan Jinwo go Pianai Bisogre, Yahan go Pianai than a Madula. Yahan Napa Jinwo Pieta Wum Yi, Yahane Dilo Velo, Piola Jan, Yahan Alo, Tigai Matigai. Damata. Goya Pumu, Pioso, Loka, the Kujang, Kota, the Nat, Kulon Nemonine. Shinano? Era Payanga, Eddie Yahan Nabago, a Chong Piu Bido, Guru Dama. Guru Dama, so that the Chamo. Lava di lava. What are they? Do the Dachima. Do the Sui. Bada Mamadabu. Buddha Sira Mupiamu Mata. You don't need Jaraji. Gia Mabaro, Yama Obane. No? So Jerry Doro Dulay. Hello, Dari Mila Chiam, and you only do that. That they call me. No? Me and Hare. Hello, D. ตุ๊มยาอะเตะตายอ่ะตุรบะไม่ไปတော့ဥစ္စာကိုဘာပါဘာခိုးရဘူးခိုးယူတယ်လိန်ယူတယ်တချို့အခုမှာကြတော့ဟာလာမသိမသိအောင်ခိုးတာတမျိုးသိအောင်ခိုးတာတမျိုးမျိုးစုံမရှိဘူးလားရှိပါရဲ့အဲ့တော့အသက်မွေးဝမ်းကြောင်းမစင်ကြယ်သေးသေးတွေဒီအမျိုးဘယ်တော့မှမတိုးတက်သေးဘူးလို့မှတ်ပါရှင်းတယ်နော်ရှင်းပါရဲ့အဲ့တော့သူ့အသက်သာချင်းမှာ ตุ๊มยาตามยาปิมาสอกาจิมาหอบบีหมู่ตาเปียวจิมาครับครับจั้นดันดอสกาโกเปียวจิมาครับครับกงไตดอสกาโกเปียวจิมาครับครับตึ่งพิ้นป้อเป็ดอฉีนี้อโจเมดอสกาโกเปียวจิมาครับครับหอบบีมูยิตเตซาต๊อกซามูยิชิมาครับครับดาบาระมะกุรุธรรมะ Guru Dhamma, Guru Daima, Piyaga, Piyaga along the way, Chamma Bitkere, Mulu, da Guru Dhamma, look on. Barama? Hey, Do Gora and Lep, Shimbe and Yiha, Gorabia, Bayan Yiha, Do Gora and Lep, the Lago, Soundtaine, Muji Maya, the Nabadi, Alone, and now so let out Kanga, Damian, and what time to be that Alongo, the Guru Dhamma, Soundtaine. ဆောင်ထင်းစီပြီးတကလာသူဒီပါလို့တလေအယက်ရှင်းမျက်နာနေ့တကွာနန်းတော်ဝမြို့တော်အဝမန္တ10ခုဆောက်ပြီးတော့အလူကြီးပေးတယ်မန္တဘယ်နှခုဆောက်တနေ့ကို6သိန်းအကုန်ခံပြီးတော့အလူပေးတယ်တဲ့နေ့စဉ်အလူပေးတာမှသူ့တိုင်းပြည်ဟာ တူထဲမှာတော့ဒေသမားများယာသမားများကောက်ပဲသိနံစိုက်ပြိုးစရာတောင်မလိုတော့ဘူးကဲနှစ်သီးဆိုင်အောင်သုံးသီးဆိုင်အောင်ခိုင်းတဲ့အမျိုးမဟုတ်ဘူးစိုက်စရာကိုမလိုတော့ဘူးလူပေးတာမင်းကလည်းတရားဆောင်တယ်တိုင်းသူပြည်သားကလည်းတရားဆောင်တရားဆောင်တဲ့တိုင်းပြည်ဆိုတာဝမ်းရည်ပင်ပန်းစရာအကြောင်းရှိတယ်တရားမဆောင်လေလေ Kau kemarin tu tahun di sini kau lawat lah. Lawat. Lawat. Cuci je lah. Cuci.
မကြည့်အောင်ကိုလှုပ်ထားတာဘယ်တော့မှကြည့်မှာမဟုတ်ဆိုင်ကယ်အစုပ်လေးစီးရရင်အဟုတ်မှတရုတ်ပြည်ကဂျုံဂျုံကြဘယ်တိုင်းပြည်မှမသုံးဘူးတရုတ်ဆိုင်ကယ်ကိုဗမာပြည်ပဲဝယ်စီးတာသဘောပါသလားဒါကိုအဟုတ်လို့နောင်မီးခွက်ကမမရှေ့မီးရမလင်းရှေ့ဖောက်ကအလုံးမလုံးဂီယာဘောက်ကပြုတ်ကြနဲလူသားလက်နဲ့တည်းသူကမအိုစည်းတွေပေးထားတာမပူနဲ့ဗမာပြည်ကိုသူကတစ်တော်ကြီးလဲရွှေ့သွားခဲ့ပြီနော်နောက်ရေတွေလဲရွှေ့ပြီရေနံတွေလဲရွှေ့ပြီဓာတ်ငွေတွေလဲရွှေ့ပြီနောက်တနတ်ဖောက်เสียရမလို့ပဲလာတော့မှကျွေးထားတာကအစိတ်သူเสียလာတယ်မဟုတ်ဘာတစ်ခုမှမကောင်းဒါမှမဟုတ်ခင်ဗျားတို့ဒါနဲ့ပဲကျေနပ်နေတယ်မလားအေးဘူဝါနဲ့မျိုးပြောက်တော့မှဆက်တယ်လို့အဲ့တော့ရှင်ဘုရင်ကိုယ်တိုင်ကုရုဓမ္မကိုစောင့်ထိန်ပြီးတော့အလူကြီးပေးနေတဲ့အတွက်ကောက်ဆိုက်ဆရာမလိုတော့အောင်တတိုင်းပြည်လုံးငြိမ်းချမ်းနေတယ်ချမ်းသာနေတယ်ဟုတ်ပြီနော်ဒါပေမဲ့သူ့နဲ့ဆန့်ကျင်စွာတပါသောကာလင်္ကတိုင်ဆိုတာရှိတယ်ဘာတိုင်အခုကုရုဓမ္မနဲ့ကောက်ပဲသိနာစိုက်ပျိုးဆရာမလိုပဲချမ်းသာနေတာဘာတိုင်အမလေးအရကတို့တိုင်းလေးနှစ်တိုင်းနဲ့ရေဖရာအလောင်းအုပ်ချုပ်နေတာကအဲအခုသူနဲ့ကပ်ရဲမှာဖြစ်နေတာကာလင်္ကတိုင်းကာလင်္ကတိုင်းကမိုးခေါင်ရေရှားဖြစ်ပြီးတော့ကောက်ပဲသိန်းတန်းနေမစိုက်ပြိုးလို့မရတော့အကုန်လုံးငတ်မို့ခေါင်းပါပြီးနဲ့ဂျုံငတ်လာပြီဆိုတော့ယောဂဘုရားကမြားဟုတ်ပလားဟိအဲ့တော့ငတ်မို့ခေါင်းပါတဲ့ဘေးယောဂဘုရားဘေးမိုးခေါင်းတဲ့ဘေးဘေးမျိုးစုံကြုံနေရတာကာလင်္ကတိုင်းအဲ့တော့ကာလင်္ကတိုင်းကတိုင်းသူပြည်သားတွေကတဖြည်းဖြည်းနဲ့ချွတ်ချုံကြလာပြီးတော့ဆင်းရဲမွဲတေလာတော့ရှင်ဘုရင်ကိုဝိုင်းပြီးတော့ဆန္ဒပြကြတယ်အကုန်လုံးခြိတက်လာပြီးတော့ဘုရင်ကြီးကျွတ်တို့တိုင်းပြည်ကိုကယ်ပါဦးခမရအုပ်ချုပ်တော့အုပ်ချုပ်ထားပြီးတော့တိုင်းပြည်ငတ်နေပြီဘယ်လိုလုပ်မလဲဆိုတော့ရှင်ကာလင်္ကမင်းကြီးကငါဘယ်လိုလုပ်အောင်မလဲကွာမိုးမြော်တာငါပဲတတ်နိုင်မလဲမိုးမြော်တာရှင်ပြင်းနဲ့ဆိုင်လားရာရာစစဗျာမိုးမြော်တာရှင်ပြင်းနဲ့ဆိုင်လားဆိုင်တာဗောဘာကြောက်နေရမှာလို့သဘောပါသလားမင်းတရားပြက်လို့တိုင်းပြည်မိုးပြက်တာရှင်းနော်အဲ့တော့ရှင်ဘီရင်ကိုဝိုင်းဆန္ဒပြတော့ငါဘာလို့အောင်မလဲဆိုတော့ဟာမင်းကြီးမိုးမရွာတာသင်အပြစ်အဲ့တော့သင်ကိုယ်တိုင်ရှင်ဘာသီလစောင့်ထိန်ဥပုသ်စောင့်ပြီးတော့တိုင်းပြည်ကိုမြစ်တာပို့ပါဓမ္မငိုရမယ်အေးအေးလှုပ်ပါမယ်လှုပ်ပါမယ်လှုပ်ပါမယ်အဲ့တော့ရှင်ဘီရင်ကြီးဥပုသ်စောင့်တယ်ဒါဥပုသ်စောင့်တာကသူကလမ်းမှန်ကမ်းမှန်သီလကိုမျက်နှိုးလို့စောင့်တာလားဘယင်ပြုတ်မှဆိုလို့စောင့်တာအေးမစောင့်ရင်ပြည်သူပြည်သားဝိုင်းချတော့မှာမဟုတ်လို့ဥပုသ်ဆောင်တော့သူ့ဥပုသ်ကမှန်သလားမှန်ပါဘူးအဲ့ဥပုသ်ဆောင်တဲ့မေတ္တာပို့တော့မေတ္တာပို့ပြန်တော့ပို့တဲ့မေတ္တာမှန်သလားမှန်ပါဘူးအဲ့မျိုးမှမှန်မဲနဲ့ဒီတော့ကာလင်ကမိုးရွာသလားမှန်ပါဘူးခေါင်းတဲ့ခေါင်းလာတယ်ပူတဲ့ပူလာတယ်ငတ်တဲ့ငတ်လာတယ်ဆင်းရဲတဲ့ဆင်းရဲလာတယ်အသေးပြောက်တွေများလာတယ်အဲ့ဒါနဲ့တခါတစ်မျိုးစနပြကြပြန်ရှင်မင်းကြီးဒီတိုင်းဆိုမဖြစ်ဘူးကဲတို့လိုပြောမယ်ဒီနာကကုရုတိုင်းမှာတော့ဖြင့်အလွန်စီပင်ပြန့်ပြောနေတယ်အဲတိုင်းပြည်မိုးမှန်မှုဆိုရင်ဆင်မင်္ဂလာရှိမှရှိဖြစ်မယ်မင်္ဂလာဆင်ရှိရမှာပါရှာမင်္ဂလာဆင်ရှိရပါဗျာအဲတော့ဆင်ပြူတော်ပေါ့ကွယ်အဲတော့ကုရုတိုင်းမှာဆင်ပြူတော်ရှိတယ်အဲ့ဒီဆင်ပြူတော်ကိုသွားယူပေးပါလုပ်ပြီးဆင်ပြူရှိရင်မိုးရွာမယ်ပေါ့ဆိုတော့ဟာဘယ်လိုလုပ်မလဲငါတိုင်းပြည်ကငါ့မို့ပြီးတော့အပြက်ပြက်အယွင်းယွင်းဖြစ်နေတာဟိုတိုင်းပြည်ကသာယာဝပြောနေတာအဲ့တော့သူတိုင်းပြည်မှာကစေအင်အားလည်းရှိတယ်လက်နဲ့အင်အားလည်းရှိတယ်လူအင်အားလည်းရှိတယ်အကုန်လုံးကလည်းကျမ်းမာတန်ဆွမ်းနေကြတယ်ငါတိုင်းပြည်ကရှူနာဆိုင်ကုန်းဘလို့လို့သွားယူမလဲ။ဩအသင်မင်းကြီးကလည်းမင်းဆိုတာတိုက်မှရတယ်ကြီးထင်တာပဲ။ဟုတ်ပြီနော်။အဲ့ဒီကုရုတိုင်းကမင်းကြီးကသူတော်ကောင်းကြီးတဲ့တရားစောင့်တဲ့မင်းကြီး
นี่สิเนี่ยเมียอลูมันดะเสกุมามาเป็ดลูนี่แหละเมญีตุต้ายตุปี้ตากะกောက်เป็ดสีนั้นไส้เสียดองไม่รู้อ๋อช้ําตานี่แหละต้ายปี้เด้เออหลูโกตะเกยเย็นย้อเด้ปู่กูผิดเด้ด้วยต้ายปี้ซินเยจ้องกูอะเต็มเมญีกะตะวนลัวเปบี้จ้องขันเยโหอ่ะตุเซ็นอยู่รอหลูมาเอ้ตีจาล่ะตีจาบาเด้เมญีดาเพิ่นบะดุหลูมะเล่สรอลูขันเด้เนี่ยมาอปั่นซุง อลูขันดัดดาบดุรุปุญนามาทาไม่อยากเอาต้องดัดดาเอ้อะล่ะเว้ยไอ้เหรอไอ้เนี่ยမျိုးจ้ะแล้วไอ้กองเนี่ยอาโกอ่ะแจนเนี่ยก็เบ้มาอาไม่กูเนี่ยบาตะคู่ก็ไม่กองไอ้เหรอปุญนาขอปุญนานี่ขอพี่รอตะคาเนี่ยရှင်เมญีอ่ะก้องซัวละกะยิกขาไปพี่รอแกตั้วเซ็นอยู่อลูกันญีจ้าสรอกต้ายพี่ตะคู่ลงอี้อาลงละงัดนี่ล่ะงัดแท้ๆตัวเราไม่บ่าวล่ะ ဘာတော့ပုံသားတွေကရိတ်ခါယူတဲ့ပြီးတော့အားချင်းခရီးပြင်းနေကြတယ်တနေရာမှာတညတာအိပ်ပြီးသကာလကုလူတိုင်းကိုရောက်အောင်သွားတယ်ရောက်အောင်သွားပြီးတဏ္ဏနဲ့ကြတော့ကုလူတိုင်းနန်းတော်တကားဝါကိုရောက်သွားပြီးအရှိတကားဝါမှာကြီးလိုက်တော့အဆောင်တွေကသိမ့်များတယ်နောက်တိုင်းသူပြည်သားတွေကိုမေးတယ်ရှင်မင်းကြီးဘယ်ချိန်ထွက်လေရှိလဲဘယ်နေ့တွေထွက်တယ်လဲအလူကမန္တဆယ်ခုကိုဖခင်အလောင်းတော် ก็ระเบียเมญีกชื่อเยอุบုတ်ลาเปลาเปลาก่ออุบုတ်นี่ไดทั่วพี่รอโกไดอลุไปเด้บ่ล่ะเฮ้ครับดินี่บ่านี่โตอ๋อตารุตารุตารุอมลีตอไล่ตาขินอู้မျိုးตัวမျိုးตาดิดีหลุมมาผีบ่มล่ะโลสึกปูไล่อ่ะอุบုတ်นี่มันเนาะเค้าเรียกโตติเด้เนาะครับดาเปลาอุบုတ်ส่องท่าจ่าเด้บ่ตารุเปลาส่องเนี่ยลูกฤตารุ มาส่องเนี่ยลูกกรรมตะกาตบ้อบาดล่ะเอออุบုံนี่มันเนาะตีอ๋อลุกจ้ะโอ้เออก้าวมีอุบုံนี่ไดซอดินี่อุบုံนี่เว้ยရှင်เมียนถั่วหลานมาบ่เลิกแกตูโรပြောจ้ะซุရှင်เมียนถั่วหลานมาซอไอ้เนี่ยก็ส่องเนี่ยบะโลมาอาชีมาช้องลงไม่อยากอูရှင်เมียนก็ถั่วหลานเด้ปุญนาอลุคันเองปุญนานี่ซอละอลุคันดัดเด้ซอละไอ้ล่ะลูอมยายีจ้าเด้วนพี่รออลุคันเอง ရှင်ဘုရင်ကဆင်ပြူပေးရင်တိုင်းသူပြည်သားတွေကကျေနပ်ပါမလားကျေနပ်ပါဘုရားအဲတိုင်းသူပြည်သားမကျေနပ်ရင်ဆင်ဘုရင်လူပိုင်ခွင့်မရှိဘူးရှင်ဘုရင်စီးနေတဲ့ဆင်လဲရှင်ဘုရင်ပိုင်သလားပိုင်ပါဘုရားဘုသူပိုင်လို့ပြည်သူပန်တာတွေကြည့်ပဲဟုတ်တယ်နော်ပါပါအဲ့ဒါရှင်ဘုရင်ခက်ကပြောတာပါ ไอ้တော့ปုံหน้าတွေอ่ะป้าတယ်หลุมย้าได้ရှိมาอลุมคันมิ้นจี้ดีอ่ะปี้เห็นเบ่หมုတ်ตั้วมะเลยตองเผ่หมုတ်ตั้วมะโอเคตองเผ่หมုတ်ไล่ช่องไม่เอาดาปี้เห็นอนาคตเผ่หมုတ်โอเคนอกเผ่ตั้วတော့นอกเผ่ก็หลุชิ้นหลุใต้ไม่ရှိတော့ปုံหน้าတွေไอ้นี่อ่ะส่องส่องတော့มิ้นจี้ มิงลาสินญีซี้ပြီးတော့จั่วလာတဲ့ချိန်ပုံသားတွေကရှေ့ကနေကဲတော်မူပါမြတ်သောမင်းကြီးဘုံတကုတ်တေးသောအာနုဘောတော်နဲ့ပြည့်စုံတော်မူသောမင်းကြီးเนาะဇဘူတိတ်ကျွန်းတကျွန်းလုံးကိုပိုင်ဆိုးတော်မင်းဘာညာကွိကွဖားတာပေါ့ကွာเนาะအဲ့လိုပြောတော့ဘယင်ကသိတယ်ဘုရားအလောင်းပဲမြောက်တိုင်းလဲမြောက်ပါဘူးเนาะအောက်တန်းကြတဲ့လူတွေကမြောက်တိုင်းမြောက်တာเนาะပြည့်တင်ခဲ့ရဲ့ရှုံချတိုင်းလဲစိတ်ဓာတ်ကြရုံ
ောပြောဂယုကိုမဆိုင်ဘူးရှင်းလားမြတ်သောအမျိုးဆိုတာအဲ့ဒါကိုချင်းသိက္ခာကိုယုံကြည်တဲ့ပုဂ္ဂိုလ်ကချီးမွမ်းလို့လည်းမြောက်ခြင်းမရှိဘူးကဲ့ရဲ့လို့လည်းစိတ်ဓာတ်ကြခြင်းမရှိဘူးဒီတော့မင်းကြီးကပြုံးတယ်ပုံသားတွေတဲ့ဘာလူချင်းတို့မင်းတို့ဒီလောက်မြောက်နေကြတာလဲမမတဲ့မင်းကြီးကလင်ကတိုင်းမှာမိုးခေါင်ရေရှားဖြစ်ပြီးတော့ငတ်မို့ဘေးကျုံနေပါတယ်အဲ့ဒါဘလို့မှလွန်ဆွဲလို့လဲမိုးမရွာရှင်မရင်ဥပုပ်ဆောင်လို့လဲမိုးမရွာဘယ်လို့မှကယ်လို့ဆယ်လို့မရလို့ဖြစ်နေလို့ဆင်ပြူရှိတဲ့အရာမင်္ဂလာဆင်ရှိတဲ့အရာမိုးရွာတယ်မိုးမှန်တယ်ကြားလို့အရှင်မင်းကြီးရဲ့မင်္ဂလာဆင်ကိုအလူခံထွက်လာပါတယ်ဆိုတော့မင်းကြီးကပုံသားတို့တဲ့မလိန်နဲ့တင်တို့လိုချင်တယ်ဆိုရင်ဒီဆင်ရဲ့တန်ဖိုးဆင်မဆင်ထားတဲ့ကကြိုးဆန်းတန်းစားရဲ့တန်ဖိုးပါတွက်ချက်ပြီးပေးလိုက်မယ်ဆင်ပြူဝဲယူပြီးတော့မှ
Do mafiah sija ne minyak. Semu rosura Titan ne dunia dah sanlu, jana. Ma Titan ye sanlu, ya. Ada mafiah siwa ne sura mau bau minyak. Emang dah gengu. Luar ni dah bah hari ma kalenga tengga kalenga minyak pelai de sabah supi supi luar set. Sedama oh yongji dua begini dah soin lo. Ngatinu ku keame de amyata dewa tu. Sinya doka ga kedinya me aluk pite tu ngat keama bo. Kebaga lenyulai de dah tu bidari ya. Di korupya minyak jauh ha belau ti. Kebah ma pianan di dalam soin. Korupya minyak aluku ye yoren dia ma. Tuh debang ga lusi lu tau ye mian longdong pau lu me lu. Habi no? Tina si jengu tau ye, Tina si jengu bayi me. Tu kau gu bayi ye, tu kurang pian lu nai ne lu de. Hula mah hula. Bang alang dor. Eh, doa lor. Pia alang bawa kerega yona. Pia sih pia mah yona mah bu alang dor kerega gu. Yona, tu malu na, tu debang malu na na, lu kelu tu bab sih dale. Tapi tu mah air ya suan tadi sih sih. Ero, alu kahne kahjaro. Keng alu bah me sobi cecce, sih biyengah siro semua sen. Mengla semua sen biyo, cecong kongong lagi dehere. Balai jila le suro, tu mengla semua shui ne kajut tanza sen thara. Amiga ne gaunti, namaunti agung. Abi song sentara, tanza de, bi song ye lalu cida, ma bi song tu ye pi lu mulu de, lu de sura, ada lu luar de, a kau song pi ang luar de, a bi song song luar de, nak makan no? Ada kami ada dua, dalam zaman yang baby soye, leteh apa sah sahara, ati kali yui bela, asu yui bela, taru taru, tamu kami ada dua, bawa de, bi sah sah pi. Siapa? Cukup ada kongkong nang dayan. Tanda yang macam cukup aluro lodo loke bule me. Tapi me kau macam jadi dari jis luge bong yad. Kau bawa bahaya yad tak kau macam jadi. Bahaya si yad yad le agau mayau. Tanya orang mima dah orang mayu ye. Nengahnya ni kau, ati brand new, ngah betul mian time ni dah kau ngah mian time ni mulu, kau ati versi men, tetapi dah we nenek ramana si, lete yau siaran kau ingat si dia, boleh kata tanjung piu dua loko hei soal, apa sih kau, ati jigo, biar dah ya, eh dah ram, komuni ni lemb saimu, turban ni lemb saimu, wembir ni luna lemb saimu. Hobla, tu mian makau na luge lu gule, mana nau mian makau na malumi jazi neno, mabis masom le malumi jazi neno, mabis masom luro haji di mana, cakure pi neno, siapa, ajaung kau ma, ajaung mama. Ajaung biar zoma, gay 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 gay. Hari korban meni garo, piala alam bibi, alam kowe, tejarai meni pshedore. Kajut danza biar zoma tu korai sensi bido. Lo ayam masih ma, bungari letehu, yezah chan lulai de. Kita aga tu cung piang da, tuaje nete aga dari mahu dewu. Ayo sembiro lulai, ayo sembiro ya tuah bicaranya dai. Di mana guru dengar orang lumia, lube mer, biengkam merkan, mule wata, ma alung canda, anak yoga ke? Siapa no? Kalengga day sembiro yau tuar, dounen ni lule mu? Sembiro mu yang lube ni ma? Siapa baru? Lulau dong sembiro, elah sembiro tam merde lua macam merde tidak? Nama beli dah Yazadi Yaza, main dega main sura, dah main dega main sura Yazadi Yaza sura. Pejalan guru mengajar buai, dari buai u sendu apa itu ada kau ni cik dire, tu boleh baca lah, ada mata,
နော်ဘလောက်များတုံးတယ်လဲဆိုတာအဲ့ဒါပဲဆင်မြူရသွားတယ်မိုးရွာသလားမရွာပါဘူး။ညရောတိုင်းပြည်ကဆူပြီးငါလဲငါကုန်ပြီသေလဲသေကုန်ကြပြီမင်းကြီးအဲ့ဒါဘယ်လိုလုပ်မလဲသေမင်းကြီးဆင်းပေးမလားမိုးရွာအောင်လုပ်မလားဟာငါဘယ်လိုလုပ်ရမလဲငါလဲမင်းဆင်မြူတော့ရအောင်လုပ်ဆိုတော့ငါရအောင်လုပ်ထားပြီဆင်မြူတော့ဆင်မြူတော့ဇေယိတ်ကိုကတော်တော်တက်နေတယ်လေရှင်းလားရှင်ပြူတော်ဇေယိတ်ကြီးမကြီးသိကျင်တဲလီရတကောင်တော့ခေါ်မွေးတာနော်လူစည်းနဲ့ခွေးစည်းပဲဟာကြီးမဲ့ထင်တော့မထားသဘောပါလားအဲလူလူသူသူခွေးမင်းကိုခွေးစည်းကလူစည်းထက်ကြီးတယ်ခမအဲ့တော့အခုရှင်ပြူတော်ထားတော့ရှင်ပြူတော်ဇေယိတ်ပိုမကြီးဘူးလားကြီးတယ်ရှင်ပြူတော်လေးကိုတခါတည်းမညှိုးနှောင်းအောင်ပြုစုနေရတာနဲ့ငါတို့တော့ငတ်ကုန်ပြီတဲ့ဘယ်လိုလုပ်ကြမလဲတဲ့မင်းကြီးအခုတိုင်းသူပြည်သားတွေကစုံစမ်းရလျောက်ဒီဘီရင်ကလည်းဘာမှလေ့လာဖို့မရပါဘူးပြည်သူပြောသမျှခံနေရတာပဲအဲ့တော့ပြည်သူပြည်သားတွေကပြောတယ်မင်းကြီးတဲ့ကိုလူတိုင်းကချမ်းသာနေတာဆင်ပြူတော်ကြောင့်လည်းမဟုတ်ဘူးဟုတ်ပြီနော်ဟာဒါဖြင့်ဘာကြောင့်လဲဆိုတော့ကိုလူဓမ္မကြောင့်ပါတယ်ဒါတူတူပြောတာနော်တူတူပြောတာအချိန်ကတနားကြီးတွင်းပြီးအောင်ဟောရမှာဆိုတော့ဘာဓမ္မကိုယ်တို့ဓမ္မကြောင့်တဲ့ရှင်ဘရင်ကနေစပြီးတိုင်းသူပြည်သားကျွန်အထိအစဒီတိုင်းသူတိုင်းပြည်ထဲမှာနေတဲ့ပုဂ္ဂိုလ်အားလုံးဟာဗာဓမ္မစောင့်ထိုင်ကြတယ်အဲ့ဒီကိုယ်တို့ဓမ္မစောင့်ထိုင်ကြတဲ့အတွက်တိုင်းပြည်သားရဝါပြောတာဖြစ်တယ်တဲ့အဲ့တော့မင်းကြီးကိုယ်တို့ဓမ္မရအောင်ယူပါဘာယူရမလဲအဲ့တော့မင်းကြီးနဲ့တကွကျွန်တော်မျိုးတို့တိုင်းသူပြည်သားအားလုံးကစောင့်ထိုင်ပါမယ်ကုလူဓမ္မကိုရအောင်ဆောင်ပေးပါဆိုတော့โอเคမူကြီးမယာသင်္နာပတိတွေစီဝေးခေါ်ပြီးတော့တခါလွတ်ရပြန်ပြီဘုံသားတွေအဲ့တော့သင်တို့လူခံခဲ့တဲ့ဆင်ပြူတော်ကိုသူတို့ပြန်ဖို့ဆိုဆင်ပြူတော်ပါငတ်သေးတော့မှကြာရင်ဟုတ်ပြီနော်အဲ့တော့ဆင်ပြူတော်ပါပြန်ဖို့ပစ္စည်းပစ္စယအပြည့်စုံနဲ့ပြန်ဖို့ပြီးတော့မှရှင်မင်းကြီးထံကကုလူဓမ္မတောင်းခဲ့မတောင်းခဲ့ကုရုဓမ္မဆိုတာဗာတရားဗာတရားအမျိုးဆောင်တရားယောဖို့မိဗဒမိမိနေကြကုရုဓမ္မဆိုတာဘာတို့အမျိုးဆောင်တရားတောင်းခဲ့ပါမင်းကြီးမပြောဘူးလားပြောတော့မှအဲ့ဒီမှာမင်းကြီးကအမတ်ကြီးကအမတ်အဲပုံသားတွေခေါ်ပြီးတော့လွတ်ပြန်ပြီသွားဆိုတော့ဆင်ပြူပြန်ဖို့ပြန်ဖို့တော့ဟိုးကကုကောရဗျာမင်းကြီးစီဆင်ပြူဖို့တော့အော်ပုံသားတွေဘယ်လိုတော့မိုးလေဝသမှန်သွားပြီလားဘာကိစ္စလာလဲဆင်ပြူပြန်လာအပ်တာပါအော်မင်းတို့လူပိသားလေဟုတ်ပါတယ်ကျွန်တော်တို့မျိုးတို့တိုင်းပြည်နဲ့ဒီဆင်ပြူတော့နဲ့မထိုက်ပြန်ပါဘူးကြိုင်သေးတော့မှာဟိုးကောင်နော်အဲ့တော့အခုမင်းကြီးကတဝန်လွာပါပြီးလွတ်လိုက်ပါတယ်မင်းကြီးကျွန်တော်မျိုးတို့တမန်တော်ဖြစ်လာပါတယ်ဟလာဆိုနန်းတော်လည်းခေါ်သွားပြီကဲပြောစမ်းဘာကူညီပေးရမလဲဘာလုပ်ပေးရမလဲဆန်နေပို့လိုက်ရမလားစီတွေပို့လိုက်ရမလားပဲတွေပို့လိုက်ရမလားဟုတ်လားဆန်နေစီတွေပို့ယုံနဲ့ဟိုကငတ်တဲ့ပြဿနာပြီးသွားမလားမပြီးဘူးရှင်မင်းကြီးတဲ့အဲ့ဒီအကူညီတွေပေးယုံနဲ့လည်းကျွန်တော်မျိုးတို့တိုင်းပြည်အဆင်ပြေမှာမဟုတ်ပါဘူးတိုင်းပြည်ဆောင်တရားကုရုဓမ္မကိုလိုချင်ပါတယ်။ဗာတရား။တိုင်းပြည်ကိုစောင့်ရှောက်တဲ့တရားအမျိုးကိုစောင့်ရှောက်တဲ့တရားဟုတ်ပလားယေ။တိုင်းပြည်အင်းငိမ့်ချမ်းသာခြင်းလည်းဗာဓမ္မကိုစောင့်ထိုင်ရမယ်။ဟောဒီအမျိုးအနွယ်တွေမျိုးနွယ်တွေတန့်ရှင်းစင်ကြယ်ပြီးမျိုးဆက်ခိုင်မာခြင်းယင်လည်းသာသနာတော်ကြီးအတွန့်ရှည်ခြင်းယင်လည်းမထားဒါကြောင့်ကုရုဓမ္မသည်ဘာဆောင်တရားမင်းကြီးတဲ့ကျွန်တော်မျိုးတို့တိုင်းပြည်ကိုတနာတယ်ဆိုရင်အမျိုးဆောင်တရားလေးသာချီးမြှင့်တော်မူပါဘုသူနာကတောင်းလာရှင်ဘရင်ကြီးနာကတောင်းကောရဗျာမင်းဗာမင်းဖရာအလောင်းကဗာမင်းကောရဗျာမင်းကြီးစီတောင်းတော့ကောရဗျာမင်းကြီးကဟာကိုယ်တို့ဓမ္မကိုငါနဲ့တကွငါတိုင်းသူပြည်သားအားလုံးစောင့်ထိန်တာမှန်နေတဲ့ဒါပေမဲ့မင်းတို့ငါနာကကိုယ်တို့ဓမ္မကိုတော့ငါမပေးနိုင်ဘူးတဲ့ငါစောင့်ထိန်တဲ့တရားပေါ်မှာငါတန်တရားရှိနေတယ်ပါတယ်ပါတယ်
nga saung thain ne de ya paw ma yo yo le khmyar lo na le aw byo ya ye nga thila paw ma nga tan daya shi ni de de da jaw nga si ya ma yu ne tacha lu si ga yu tan shin ne lu si ya yu paw ya so ro ho poun na ji de ya min ji de ai de lo ma lou ba ne a shin min ji ga ဘယ်လိုတန်တရားများရှိတာလဲမိတ်ကြပါအောင်ကျွန်တော်မျိုးတို့မှတ်သားရအောင်အောက်ကလည်းစာကြုံတော့တောက်လျှောက်ရေးတာမင်းကြီးနှုတ်ကထွက်နေတာအကုန်ရေးဆိုတော့ကောရဗျာမင်းကြီးကဒီလိုပါကွာတဲ့ငါတို့နက်ခတ်ပွဲသဘင်တွေကျင်းပကျင်းပပြီးတော့ဘိုလ်ရှုခံသဘင်မင်းကန်မင်းသားတွေကျင်းပတဲ့အခါမှာအခမ်းအနားတစ်ခုမှငါတို့ကငါရှင်ဘုရင်ကလေးအစွမ်းပြရတယ်ဘာအစွမ်းပြတိုင်းသူပြည်သားတွေကိုရှင်ဘုရင်ကသူတို့တိုင်းပြည်ရဲ့ဘုရင်ကိုယုံကြည်မှုရှိအောင်ဘုရင်ကသူ့ရဲ့အတတ်ပညာတွေကိုပြအဲ့တော့လေးစွမ်းပြပြီးတော့အရက်လေးမျက်နာကိုမြားလေးစင်လွတ်တဲ့နေရာမှာသူ့နေရာနဲ့သူဒီမြားကိုကောက်မဲ့လူတွေထားတဲ့နေရာတခုသောနှက်ခတ်သဘင်မှာမြားသုံးချောင်းသာတွေ့ပြီးတစ်ချောင်းပြောက်သွားတယ်မြားဘယ်နှချောင်းပြောက်သွားလဲအဲ့ဒီပြစ်လိုက်တဲ့မြားဟာရေထဲကိုကျသွားတယ်လို့ငါသိရတယ်အဲ့တော့အဲ့ဒီရေသေးကြသွားတဲ့မြဟာကောင်းကင်မှာပြရတဲ့မြတွေဟာဘာကောင်းဘာမှမထိပဲနဲ့ရတာဖြစ်တဲ့အတွက်ငါဒီမြသုံးချောင်းပေါ်မှာတန်တရားမရှိဘူးရေထဲကြသွားတဲ့မြဟာငါးတကောင်ကောင်များထိသွားမလားလို့ငါစိတ်ထဲစိုးရိမ်ပြီးတော့ငါသီလကိုငါတန်တရားရှိတယ်ဘယင်ကဘယင်ကငါးတကောင်သေးတာကိုငါးတကောင်သေးသွားမလားလို့ဒါတောင်သေးတယ်လို့သိသလားမသိဘူးသေသွားမလားလို့ဩဒီဘီရင်မျိုးများဘယ်တော့တွေ့ရမှာပါလိမ့်လောကရေးရာဓမ္မရာယငါများလေးချောင်းပြစ်လိုက်တဲ့နေရာမှာတဲ့တချောင်းသောများရှာမတွေ့ဘူးရေထဲကျသွားတယ်လို့ပြောတယ်ကွာတဲ့အဲ့ဒါငါးတကောင်ကောင်များငါချောင်းသေသွားပြီလားလို့ဒီနေ့အထိတန်တရားဖြစ်နေတယ်တဲ့ငါသီလအပေါ်မှာကဲအမတန်မစင်ကြယ်ဘူးလားစင်ကြယ်အဲ့တော့ဟိုကပုံသားတွေရင်ပတ်စီတီတဲ့အမလေးမင်းကြီးရဲ့ဖြစ်မှဖြစ်ရလေအဲ့ဒီမြားမင်းကြီးကဒီငါးတွေသေပါစေတော့ဆိုတော့စေတနာပါသလားမပါပါဘူးခင်ဗျငါးတွေသတ်ခြင်းနဲ့စိတ်နဲ့ပြစ်လွတ်လိုက်တာလားမပါပါဘူးအဲ့တော့အမှုမဲ့အမတ်မဲ့ဖြစ်သွားတဲ့ကိစ္စသေသွားတောင်မှမင်းကြီးမှာအပြစ်မရှိပါဘူးမင်းကြီးတဲ့ပေးမှသာပေးပါဆိုပြီးကုရုဓမ္မကိုတောင်းတောင်းတော့ကဲရွှေပေးလွာမှာရေးပေးစေဆိုမင်းကြီးကရေးပေးတယ်သူများအသက်သချင်းကသူတစ်ပါးဥစ္စာခိုးခြင်းမှာသူများသမယပြမစော်ကားခြင်းမှာမှုသားပြောခြင်းမှာရိုင်းဆိုင်ကြမ်းတမ်းကြမ်းကြုတ်သောစကားတွေပြောဆိုခြင်းမှာဂုံးတိုက်သောစကားများပြောခြင်းမှာအေးဟုတ်ပြီနောက်ကြတော့သိမ်ဖြင့်ပေါ့ပြက်အချီးနီးအကျိုးမဲ့သောစကားများပြောခြင်းမှာဟုတ်ပြီသေရင်သေရဲ့တောက်စားခြင်းမှာဒီအချက်တွေကိုစောင့်ထိန်ခြင်းသည်အမျိုးစောင့်ထိန်ခြင်းနိုင်ငံစောင့်ထိန်ခြင်းသာသနာစောင့်ထိန်ခြင်းမြည်ဤကုရုဓမ္မဆိုပြီးရှင်မင်းကြီးလက်မှတ်ထိုးပေးဟုတ်ပါလားဘုရုဒ္ဓဝါစာတွေအခုကမ္ဘာအလယ်မှာရင်ပေါင်တန်းလာတဲ့တို့မြန်မာနိုင်ငံပေါ့လေနော်အင်တာနက်ဝက်ဘ်ဆိုက်တွေကနေပြီးမျိုးစုံသုံး Facebook တွေသုံးဒါလူငယ်တွေသိလိမ့်မယ်လူကြီးတွေကတော့သ í ခံနားထောင်ပေါ့မပြောရင်မဖြစ်လို့အဲ့ဒါအင်တာနက်ပေါ်တက်ပြီးတော့မှအယုဒ္ဓအနတ္တအကုန်လုံးဖိတော့မောင်တော့ကလော်တုတ်ဆဲနေကြတာနိုင်ငံတကာမသိဘူးလို့များမထင်လိုက်ပါနဲ့နိုင်ငံတကာကခမားတို့မြန်မာနိုင်ငံထက်ရှေ့ကိုအများကြီးပြေးနေတာဖြစ်တဲ့အတွက်သူတို့နိုင်ငံတိုင်းမှာမြန်မာစကားကိုဘာသာပြန်နိုင်တဲ့လူတွေအသီးသီးရှိကြပါလေ။နိုင်ငံတကာမျက်နှာမှာဟောဒီဗမာတွေရိုင်းဆိုင်နေတာဟာတော့ဖြစ်ရင်ကမ္ဘာအလယ်မှာအလွန်တရာအရှက်ကွဲနေပြီလို့ဒါလေးသိကြစမ်းပါ။ဒါကြောင့်မှုသားလည်းမပြောနဲ့ကြမ်းတမ်းတဲ့စကားလည်းဂုံးတိုက်တဲ့စကားလည်းအလုံးကုရုဓမ္မကိုစောင့်ထိန်ဖို့လိုအပ်မလိုအပ်အဲ့ဒါဘသူကပေးလိုက်တော့ကောရဗျာမင်းဘသူကပေးတယ်ကောရဗျာမင်းကြီးကပေးပြီးတော့မှကဲဟေးတဲ့ငါ့ထက်ငါ့အမေကပို့ပြီးတော့
Guru Dhamma ku saung thain nai ne de nga ami mero ji si ya le twa yu ji ja o so pi lo bdu si lut do eh mero ji si lut do ma mero ji ga mero ji na poun na ri yauk twa bi ba kisa ne la ja da le mero ji ya me de me lo guru dhamma twa la ba de shin min ji ga tu saung thain ne guru dhamma ku tan daya phit lo เมรอจีเสียตั้นရှင်းเล่มเมรอจีเสียอยู่ตัวบาลูกပြောပါတယ်ဆိုတော့เมรอจีอ่ะလဲဟာငါလဲမမေးနဲ့ငါလဲငါတီလကိုငါတန်တရားရှိနေတာငါเสียမอยู่ပါနဲ့တခြားလူစီကอยู่ပါညင်းနေเนาะညင်းတော့ပုံသားတွေอ่ะထပ်မေးတယ်ဘယ်လိုတန်တရားရှိတာတော့ပြောပါဦးကျွန်တော်မျိုးတို့ဘဝသူတ္တရအောင်ဆိုတော့ဒီလိုကွယ်တဲ့ငါသားရှင်ဘီရင်ကိုတိုင်းပြည်တပြည်က လက်ဆောင်ပန်းသာဆက်တာတဲ့အခါမှာတခုကအဖိုးတသိန်းထိုက်တန်တဲ့စံတကူးနှစ်ပါတယ်တခုကအဖိုးတသိန်းထိုက်တန်တဲ့စံတကူးနှစ်နောက်တခုကကြတော့တဲ့အဖိုးတထောင်တန်တဲ့ရွှေပန်းကုန်ပါတယ်တထောင်တန်တဲ့ရွှေပန်းကုန်ရဲ့တသိန်းတန်တဲ့ စံတကူးနေရနှစ်ခုဒီတော့ဒီနှစ်ခုလုံးကမိမတွေရဲ့အသုံးဆောင်ဖြစ်နေတော့ငါသားရှင်ဘရင်ကောရဗျမင်းကမေတော်ကြီးစီပို့လိုက်ဆိုပြီးတော့ငါစီပို့လိုက်တယ်ငါစီပို့လိုက်တော့ငါကလည်းဒါကိုပြန်စဉ်းစားတယ်တဲ့။ဩငါဟာအသက်ကြီးပြီဒါတွေနဲ့လည်းငါနဲ့မတန်ပါဘူး။အဲ့တော့ချွေးမတွေပေးတာကောင်းပါတယ်ဆိုပြီးတော့ငါသားနှစ်ယောက်ရှိတယ်တဲ့အခုကောရဗျမင်းကြီးရဲ့သူ့ညီတော်ရဲ့အိမ်ရှိမင်းသားရဲ
ชาบะเร่เด้มีพระญาติมากะเราลัลลาบะป้อเด้ดีတော့งาอังเหงโกตะไถ่ดันสั่นตะกูไปพี่တော့อจี้โกตะท่องดันชวยบ้านไปเมย์สุบิงาสีเซนเนี่ยงาไปไล่เด้ไปพี่กามางาสิ้นซ้ามิเด้เด้ล้องกะเยท่องดันเส้นลายะอจี้ดิเมี้ยเมี้ยต้ออะหยากูยะเด้เนี่ยหอกะล่ะ အငယ်ဒီယုံနေတော့လတ်လာပါကိုရတဲ့နာဒါထုံးစံတဲ့ငါလောကဓမ္မတာကိုဖောက်ဖျက်မိပြီငါဟာဒါသက်သက်မဲ့ဘက်လိုက်မိပြီလို့ဆိုပြီးတော့အမေတော်ကြီးကလည်းသူ့တီလာကိုသူ့တန်တရာရှင်းနေပါတဲ့ဗျာအာဩဇာကြီးနော်ကိုချစ်တဲ့လူကိုပေးရပေးမှာပေါ့ဘာဖြစ်တော့ကိုပစ္စည်းကိုပေးတာပဲပြည့်စီလား နင်တို့လူတော့ဟုတ်တာပေါ့သဘောပါသလားအေးတော့မှပုံသားတွေကအော်မေတော်ကြီးရဲ့အံ့ရောအံ့ရောဒီတိုင်းပြည်ကလူတွေသီလဆောင်ထိန်တာများအံ့ဩစရာကောင်းလိုက်တာဒါကြောင့်အဲ့ဒီတိုင်းပြည်ချမ်းသာတာကိုတဲ့မေတော်ကြီးတဲ့ဒါအပြစ်မဟုတ်ပါဘူးတဲ့မေတော်ကြီးလက်သေးကိုရောက်လာတဲ့ရှင်ဘုရင်ကပေးလိုက်တဲ့ပစ္စည်းမေတော်ကြီးပိုင်တယ်မေတော်ကြီးကြိုက်တယ်လို့စီမံခန့်ခွဲပိုင်ခွင့်ရှိတယ် အေးမင်းတို့ပြောတာတော့ဟုတ်တယ်ငါကအကြီးတဲ့ဒီမှာအကြီးဆုံးရှင်ဘုရင်ရဲ့မယ်တော်အဲ့တော့ငါကပို့ပြီးတော့တရားနဲ့ဥပဒေသနဲ့လောကဝတ္တရားနဲ့အညီနေနိုင်ရမှာပေါ့တဲ့အဲ့ဒါအတွက်ငါတန်တရားဖြစ်နေတာဆိုတော့အမလေးအဲ့ဒါလောက်ကအပြစ်မဟုတ်တဲ့အတွက်ပေးတာပေးပါဆိုပြီးတော့ကုလူဓမ္မတောင်းဟုတ်ပါလားအဲ့ဒါမယ်တော်ကြီးဆီကကုလူဓမ္မရပြီရပြီးသွားတဲ့ခါကျတော့ကဲတဲ့ မင်းတို့ရှင်ဘုရင်ကလည်းသူသီလကိုသူတန်တရားရှိတယ်ငါကလည်းငါသီလကိုတန်တရားရှိတော့ငါတို့နှစ်ယောက်နဲ့စာရင်ွယ်တဲ့ငါချွေးမအကြီးမမိဘရဲ့ခေါင်ကြီးကတော့သီလပိုစင်ကြယ်လိမ့်မယ်လို့ထင်တယ်တဲ့အဲ့တော့မင်းတို့သွားငါချွေးမကြီးစီသွားတောင်းကြီးကြအောင်ဘုသူစီရောက်သွားပြန်ချွေးမဆိုတာရှင်ဘုရင်ရဲ့မိဘရဲ့ခေါင်ကြီးမိဘရားကြီးဒါရတော်ရရအလောင်းပေါ့ကွယ်နော်အဲ့တော့မိဘရဲ့ခေါင်ကြီး စီရောက်သွားပြန်တော့မေးပြန်တဲ့ဘာကိစ္စလာလဲကုရုဓမ္မတောင်းမလို့ဆိုတော့မိဗျံခေါင်ကြီးကလည်းခုနကရှေ့ကနှစ်ယောက်ပြောသလိုပဲညင်းနေတယ်ဟာငါမှလည်းငါသီလငါစင်ကြယ်တယ်လို့မထင်ဘူးတန်တရားရှိနေတယ်အဲ့တော့ငါနားလာမတောင်းကြနဲ့တခြားသောတောင်းမဟုတ်ပါဘူးဒါဖြင့်ဘယ်လိုတန်တရားရှိတာလဲပြောပါဒီလိုကြွက်တယ်နော်ဖြောင့်မတ်တာဖြောင့်မတ်တာမိဗျာကြီးကြီးညိုကောင်းလိုက်တာကြည့်တနေ့ကတဲ့နန်းရင်ပြင
တာတဲ့
今年咯，新新新新毛毛咯，俺不认，明个啦新毛毛，俺也也看不到撇的，新不认你个，谁个那边咯？看看车的转过来，哪个一些没那个来，都哪个的生意事比较看车转，转来咯，一些没那也，有些就不干呀，我记不着哦，俺苦钱的，一些没那个办案帮他也，俺也。 连队的卡，你一些名单的，俺有登白马呗，六五，俺那一道的呀喏，不也没被伢骗的那个，哪不也没被伢骗钱的嘞，老板娘，现在来，哎，这路来谁他妈，俺养马比了，俺讲爱不嘞，哪马子里伢嘞，哦，俺。 咱哈跑遍墓碑，乱瞧嘞，这下呗，第三古庙嘛，古镇墓所比，俺讲俺脑袋呀的啦，今天去，俺地啦，我俺当的呀，心里嘞，哦，没着急，没啥别别的，来么好，我过来，牛仔来么好，谁个来的，马个没大呗，来，咱老阿爸不收大包，背大背吧，收比着，没必要靠你那个来当嘞。 当然，没必要考你啊！俺这么不的，哎，一些没那行，俺这不必的，对啦，龙江木样的，说了，咱都对没有到，喏，哎咯，一些没那我都，那那咯，老普通样的，好啊，没老路的嘛，他妈咯，哎咯，一些没那行，俺这不必的，对啦，龙江的，一些没那是当吧，说不定没必要考你啊，不都是一样的，哎。 哎，些没那是牛，哎些没那是多少，哎些没那来都得拉都当的也是的表，好不咯？表了的卡，阿妈这个没变没崩那的呀，把叫嘛来，是不？第六系列的崩那都，那哈的，那多几十个，就讲难道来多少来那系列，来来看嘛，难道把我嘛，俺一查我一查，一查出来免来不免，喏。 都一条龙，我一条看嘛。今年伢，那老几是嘛呗？一片没收烟，在九年年代我一条阿边边嘛，差不多年代我淘汰个。哎，那一条阿边嘛，差不多淘汰个，那个老来的个地皮的。今年伢一些没那，你难道嘛？哎没，没那家嘛，俺都拉九阿没做一条人家来一条边边咯。 都你阿都变差，上小的阿来变多些，没那林南嘛，一些没我变那边变伢的。哎，个月都话七千买变嘛，所以一他一年嘛呗，那南我九个他个人，他所以，去年的阿对比，看那里一些没变出来嘛呗，就少伢。第一嘛，假如都讲看那外路水库边的，那南的九个，一他的嘛，他个比农农业的稳对。 对了，我们专业毕业，虽然也龙岗干的，上月家人呢，没了要毕业，阿边我边么出毕业单位呢，一批多。哎，那等下阿龙一查这个名哦，阿上校这个阿公龙啊，编出来嘛，别说上那家了，等下打这辈的个变满事，我别的，都按那些的了。阿江的湖泊那个路对。 都也经过充分别别比着，啊，前面别么出别的对，等伢的，这边呢，明年么别忙了。哎，你老别忙谁给的哈？俺嘛别细的路，俺有啥差的嘞？但叫俺地老，俺当然要细的嘞对，俺么别别细的。哦，一些没那个嘞，阿么的，地老没么没？来，俺挨打不嘛？可路那细不细？ 高上说了，哎啦，高上高着没地方，哪来这个没平板子也不，没生意子也不，没别事子也不，哪来个平板事业别事子都哈，别多嘛高上高没撇不，行了，那不报的来，哎了，俺们那高上比咱的谁的，是不是？哎了，俺这边的过来，俺张妈妈的，他们俺妈的，咱的伢子的，你伢的说了，哦，一些没那也高来的。 地产比较高了点，都说高点，你的单比，但你老家阿边好把户片，这边多少个白大白吧，说明过路的嘛个，一些面摊下来，
อายุเลยปัญญาอายุเก็บอายุเก็บเอาไปไอ้เช่นเมื่อกี้ตะขาเปลี่ยนไปแล้วเอ๊ะเนี่ยงาแท้สายงารู้อำมาจีปรอให้อำมาจีก็ปูไปแล้วตีละลงอยู่ในรถเทนเนี่ยอำมาจีสีตัวยาวถ้ากูได้บีด้วยล่ะตุ้มยาได้บีด้วยล่ะตุ้มยาได้บีด้วยกูบลาวกูอยู่ใส่จานเลยจีซะชินเนาะกูลุงမျိုးด้วยล่ะตุ้มยาลุงမျိုးด้วยล่ะ ลูซอยลูตาชินๆดูๆไปเลยมิมิโกไรงก็ซินเยนี่ล่ะใจดล่ะใช่ครับเออตรุว่าตรุว่าซินเยราก็อโลชิอะดล่ะใช่ครับเออตรุว่าซินเยโกเกตินพุตาวนลูตาไรมาใช่มั้ยใช่ครับจิหอริปกโกนี่เตี่ยวๆล้วยฉะนี่ล่ะฮะโหตะไดบีเนี่ยทุกข์โกเกตินยามมาหมดลูตรุตีละลောက်เนี่ยไม่ลงจုံมาซุลูชินดล่ะ ตรุตีละไม่สินเจไปไล่หูต้ายบีมาเกเตมุไม่ที่หยอกมาซุลูกดาเลไม่หยอกจิดิโลชิไม่เปลี่ยนเค้าไม่รู้ตีมามาหมดเว้ยตบบาดล่ะตะหยอกตะหยอกตรุตีละโหตันเตยะชื่อเนี่ยนอกตะหยอกล้วยๆไปนี่เลยสุดาตีละสินเจได้ปกโกยะเตย้าเนี่ยมาดีต้ายบีโหเกลุ่ยะมาเออทิติหยอกๆเกจินลูกล้านหญ่นไปนี่จ้ะโกยะผ่องเปลี่ยนหมู่โหละโกไม่เสร็จไม่จอกไม่เปล่าล่ะ เออไอ้ฮาโกกูก็ตีละส่งทิ้งเนี่ยเตียเช่นหลุပြောနေတာจောက်หลุပြောနေတာမှတ်ထားရှင်းလားရှင်းပါဘူးကိုမားကိုရှင့်နေတယ်နောက်ထပ်ထမ်းမားမှာကိုจောက်နေတယ်จောက်หลุကိုမားကိုဝန်ခံနေတာကြည့်မိမေခေါင်ကြီးပြောလိုက်တာဘယ်တော့ကောင်းဟုတ်ပြီနော်သူဟာအင်းရှင်မင်းသားကိုစိတ်ညှို့မိနေတယ်ဒါကိုတိတိလင်းလင်းဝန်ခံတယ် ရှင်းလားဟဲ့ဘောပေါ့သလားဘောပါပါဒါဖြင့်သူတို့တို့တွေဟာမကောင်းမှုပြုရမှာကိုရှက်လဲရှက်ကြတယ်ကြောက်လဲကြောက်ကြတယ်တန်ဖိုးလဲထားတယ်ဆိုတာမသေးကြဘူးလားသေးပါဘူးအေးအဲ့တော့အဲ့ဒီအမျိုးဆောင်တရားကိုဘရောဟိတ်ကြီးစီပါသွားတောင်းတော့ဘရောဟိတ်ကြီးကလဲငါ့ကိုတဲ့မင်းတို့ငါ့စီကလာမတောင်းကြနဲ့ငါလဲငါ့ကိုငါတန်တရားရှိတယ်လာပြန်ပြီ เออพระพุทธตุฎาภิญอ่อนပြောပါเบลุตันเตยะရှိတယ်ဒီလိုกว่าတဲ့တရက်ကငါနန်းရင်နန်းတော်ကိုညီလာခံတက်ဖို့တွားတယ်အဲ့ဒါလမ်းမှာငါယထာအိုလေးနဲ့ငါစီးပြီးတော့လာတော့လမ်းမှာအလွန်လှပတတ်ရကြော့ရှင်းပြီးတော့အလွန်ကောင်းတဲ့မြင်းတွေကထားတဲ့ယထာသစ်တစ်စင်းကိုငါတွေ့တယ်တွေ့တော့မေးကြည့်တယ်ဒီယထာကဘု து အတွက်လဲ ဆိုတော့တခြားတိုင်းပြည်တပြည်ကမင်းတပါမင်းတပါကဒီကောတပြမင်းကြီးတဲ့ဆက်တလိုက်တဲ့ယထာပါဆိုတော့အမတ်ကြီးစိတ်แท้ကဘာလို့လိုက်လဲဆိုတော့အိုးငါယထာအိုလာပြီငါလည်းအသက်လည်းကြီးလာပြီမင်းကြီးကဒီယထာလေးငါပြန်ပေးရင်ကောင်းပါပဲဟုတ်ပြီနော်ယထာအသက်ကလေးနဲ့များသွားရင်ငါအသက်ကြီးကြီးနဲ့တက်တောင့်တက်တာချမ်းချမ်းသာသာသွားရမှာပေါ် มิ้นสีเสร็จตาผู้อยู่ล่ะได้ปิสิโกสိတ်เนี่ยเป็ดมามิเด้กายจีซันหอบพี่เนาะมิ้นสีเสร็จตาผู้อยู่ล่ะได้ปิสิโกสိတ်เนี่ยเป็ดมามิเด้ตะเกเรดาสိတ်เนี่ยโคไล่ตาบ่กวยตรบ้าสိတ်น่ะก็ปั่นตัวละเมียนเนาะดานี่ง่าสိတ်น่ะก็เพียงก้าวมาเว้ยอะโคดาโคดามัดตาตุเมียก็ก้าวๆนี้ซิตัวให้มื้อนี้ไอ้ก้าวๆเมียง่ากายพี่ไล่หอบล่ะ ไอ้หลุใส่မျိုးเลยผิดไล่ตาโกตู้ใส่แท้มาตันตยะผิดนี่เด้อะมันตะเกเผ็ดหยามาแล้วศีมิยสีโกไอ้ยถาไอ้นีลากันมาเสร็จเด้อะเสร็จတော့นีลากันมาศีมิยก็มีนยถาโกเตชาซึ้งจี้ပြီးတော့ตะหลอกก้าวเนี่ยยถางาเนี่ยไม่ตันมุงาเสียเนี่ยตันเลยสู้ปรอหิตโกสွ่นน่ะเว้ยอ๋อตูรก้าวนี่ตูรก้าวนี่ตบบาเลยเนาะใช่ครับศีมิยก็อก้าวซงยถาโกตู้เสียโกอิญปูซอดิ เออโหมาเสียหลุดเดบรอหิตก็ไม่อยู่เยอะวุเดอะไม่หลุดมาเนี่ยเมญจีดาดาเมญจีเนี่ยดาถ่ายตามมาเดไม่เข้าวุเดเมนงาวเมญญะผิดเดสุดาเสียก้าวตมะก้าวสิหลุเดเออเสียก้าวตมะก้าวโหดาอมอมญะปู่ซอตึนเนี่ยเล็กขันมาสุบิดียะถาโกอะคู่ฉิ่งที่ง้าเล็ดแท้มาสิบาเดเดดาใบแม้งาตันตยะผิดนี่เดหอบล่ะเฮ้มิ้นบันดาโกหามาบาหลุสุบิดอศีมิยบันดาโก ใส่เนี่ยเป็ดม้ามิเด้งารู้เยอศีทခင်เยปิสิโกใส่เนี่ยเป็ดม้ามิเด้อเป็ดง้ามาရှိနေတယ်တဲ့ဒါကြောင့်ง้าสีก็ตีละကိုမอยู่เน่
โซ่อะมัดดีอ๋อชาบีอ๋อโดดได้ปีกะปรอให้กะพี่เอากาลาเลไว้เบคอมาอัตเลอบีไม่เอาตัวลูกเอาเลยกูไม่เอากูอะคุณรอสิ่งเนี่ยเรียนเปลี่ยนมาไม่ได้เนี่ยเด็กกูตู้มาบาปเช่นนี้เลย ตอนนี้พี่เลี้ยบอะไรเลยถ้าพี่ไม่บาปูเลยถ้าที่หาแต่จีบีเป็นมามีเสียงพี่เพื่อเด็ดเดี่ยวพี่สีก้าวยะท้าก้าวอโลชิมีด่าด่าดมาดาบ้าเมื่อมานาวพี่มาอะไรมาบุษกาอะไรมาบุญยาเอาจังอะไรมาบุเด็ดเดี่ยวเปิดตาเปิดบ้าสูบีดอกเกะเต้าดอกปนยาวสียาอายาวสียาพี่ก็เพราะให้จีอันเดียวเนี่ยงาเช็ดตีลาตมารีปีนยาพี่ส่งเนี่ยปกุศิเดตะกว่า ไอ้ที่พวกกูทำมาไม่รู้ตัวอยู่จีจ้าองสูบีดอมีใจอำมาตย์สิลุดผู้สูงมาบ่นี่รู้เลยมีดีขนาดขนาดยันต์นามันได้บุล่ะจูสเวลรวยรู้ไอ้เราจูใจอำมาตย์สิลุดเด้อไอ้ที่ใจมีมีอันจีจ้ามาเอาลูกบ่ประตูสิลุดเด้ โจได้อำมาตย์สิตัวจ้าเนี่ยมีดีมีได้สิมีได้มาจีอ่ะตามไปดูตีละลงจูเน่สวิลล์เลยลุ้นเลยเดี๋ยวโจได้อำมาตย์สิยาวดูเลยท้องสายได้ไหมเยี่ยมอะไรตู้กอดตู้ตันเดียชีเดะเมื่อตันเดียชีด่าเลยเยาว์ว่าองค์สุรอาคาร์บามาเนี่ยเลมีตะคู่ได้เนี่ยค่ะเชื่อไหมเนี่ยคนเราบันดาเนี่ยตัดเชี่ยมีกูไปใช้ ไปเช่ารถจะไปกับจูโก้เดียวโก้ตะกันใครไปตัวจะไปกับจูเนี่ยหลังไส้มาหัวกันเลยหลังไส้ที่ไปกันเลยหลังไส้ไส้ตัวตัวจูสวยไปด้วยจ้าเลยจูจ้าเลยเนี่ยก็กันนั้นด้วยพี่นี่ปาด้วยกันนั้นด้วยพี่นี่ดอกไอ้เกี้ยวกันนั้นนี่ก็จะไปเช่าช้าอะไรเงี้ยแล้วแต่เทียมีกูที่ไก่มาสู้อ่ะที่จะไปเช่าช้าอะไรเงี้ยเชื่อไหมยังมีกูที่ไก่มาสู้อ่ะไอ้รอ เชื่อไหมยังมีอะไรมาที่ไก่โหแล้วมาที่ไก่โหมาที่ชาจีรอที่กันนั้นด้วยหาด้วยห้องเทมาเย่ยัตนาไม่ใช่เราบาบูโซบีชาจีราเอาเราดอกช้าสุดเลยตั้งใจอะไรอะไรป่าตาฮัลโหลบีงานเราตีลามาเส้นเจรอบุตรบ้านแต่ตั้งไม่บีโซบีดอกเอรีนี่กันเลยกะทำยี่มาจูสวยมาลอยบุญเราตัว เช่นละตอนนี้ก็มีโคไปเรื่องมูละไม่เอาบุมีพิจารณาพิจารณาเรื่องมูละไม่เอาบุโคเกิดอะไรมาเลยพิจารณาพิจารณาเรื่องมูพิมาพิจารณาเรื่องโคว่าดีไปชาวเลมาโคไลเดบิโคไลโคว่าโดไลดีไปโดไลพิจารณาช้าเนี่ยนะเดบิโลมันยิ่งมูบีอาเดบิโลมันยิ่งมีบทใจชาวเลพิจารณาเลกุ้งเลใส่เลพิจารณาเช่นละ โจได้เอ็มมาดีก้องบุ๋มเยอะว่ะเลยแต่ว่าบาดอะไรแต่เมื่อไอ้โจได้เอ็มมาอ่ะพี่ชิมชิฮะชิล่ะตัวก็เต้เต้รู้ได้เสียชิล่ะได้เมื่อตู้เย่มีดันสนิทกูก็พี่สิขันอะไรนั่นล่ะตู้ตีลาตู้สาวเทมุชิมชิเอ้โหเอาก็กามาตะการอมได้ไหนมึงบอกไว้แต่ว่าบาดอะไรไอ้เราได้เชื่อมาพี่ไม่ใช่บาบูเบิดาเบิดาสูบียาบีปนัยเอาสายยา ชาวยาวสายยาชาวสายยาเราจูได้มากันเลยเอ็ดลูตันเดียสีทาเดเร่งานนั่งงานเร่มาปีบูเร่ไอ้ดอกงานเทตีละลงอยู่น่ะยะท้าเดินสีเร่ภาษีเร่เชื่อไหมยะท้ากูเทียนเร่ยะท้าเดินสีเร่เร่ยะท้าเดินสีตัวเข้าไปเลยประตูสีจางไปเนี่ยบาตัวจางน่ะรู้กูรู้จะมาอัมโยจางเดีย ยังบ่ยังบ่เออเขมรุตยานายเนี่ยไม่เนี่ยมาสู้รู้กูบาดดาวข่ายนี่ละรู้ไอ้เราฮบกูเรียมโยสังเทมัวอ่างอ้อเสียก็มาเก่าอ่ะดูอยู่เว้ยใช่ไหมใช่อ่ะเต้พวยกิสาลีกาสังกิยุไซมาไซเอ้ามาถ้าโตสังเทียมันตีลาตมารีบินยาวตุโรกาวโรกาดาฮอดีปกูเรียลูเลนเนี่ยท่านายยี่ที่ใจพี่เนี่ยดีลูมโยมาโตเดเสียเจ้ายงนั่นละ
เอ้อโมเลวะตาริแลเป็ดซี้ลาบิแมนๆทิ้งๆทิ้งหอบล่ะเอมาทิ้งจะโลก็တော့หนองเตจีนซูเตบุนี้ลาบิโลมัดทาบะกูยาซิวรุอลนปูมะปูปูมั้ยปูมั้ยโจไดอิมัดดิติดดอยาชีดิกาวลุนโลติดดอแลไม่ชีดอหูกะล่ะยีแลชีดอหูเอ้อชีช่าวบาเนเกมายะအမျိုးဆောင်တရားကုရုဓမ္မပြောဘာနဲ့ကြရမလဲအဲ့ဒီမျိုးဆောင်တရားဘယ်သူတွေဆောင်ထိုင်ရမှာလဲအားလုံးတတိုင်းပြည်လုံးဆောင်ထိုင်ဖို့လိုအပ်မလိုအပ်ဒါဖြင့်ခမည်းတော်ဟောဆောင်ထိုင်ကြတော့မလားကောင်းပြီအခုဘယ်သူစီလွတ်လဲယထာဒိစီလွတ်ပြီဘယ်သူစီလွတ်တယ်အဲ့တော့ယထာတိန်စီလွတ်တော့ယထာတိန်ကလည်းသူ့ကိုယ်သူတန်တရားရှိတယ်တဲ့မပေးပြစေနဲ့တဲ့ဘယ်လိုတန်တရားရှိသလဲတို့တို့ပြောမယ်နော်အဲ့တော့ဒီလိုပါတဲ့သူဟာရှင်ဘရင်ယထာကိုမောင်းရတော့ရှင်ဘရင်ယထာမှာကထားတဲ့မြင်းတွေကအသက်ထိုးမြင်းတွေဗာမြင်းတွေသူခင်ဗျားတို့ထဲမှာနွားမောင်းနေတဲ့လူတွေကြီးပဲဆိုတော့နည်းနည်းတော့သဘောပေါက်အောင်ပြောပြမယ်နော်နွားကောင်းရင်ကြိမ်တို့เสียသိကြတယ်နော်ဟဲ့ဆိုကကြိမ်တံမြောက်လိုက်ရင်ဖြင့်လဲ့လို့ရတင်ရန်ဖောက်နိုင်ရဲ့ဟုတ်လားနွားကောင်းရင်ကြိမ်မြောက်တံနဲ့ပြေးတယ်ဟုတ်ပြီနော်အဲ့တော့အခုလဲအသက်ထုံမြင်းဆိုတာကလောကမှာအကောင်းဆုံးမြင်းကောင်းမြင်းမြတ်တယ်ဒီတော့အဲ့ဒီမြင်းကောင်းမြင်းမြတ်ဆိုတာကယထာတိန်ကအသာလေးตั้วหลู่ยาโกษัจโจถิ่ง่วยตั้วหยုံเบ้แล่เสียงောက်เสียโกไม่รู้ยถาโจนี่เนี่ยดิอัจฉะไปดาสักขณะโตระดาเนี่ยปี้บิสรอกตะเนี่ยมาต้ายกันแล่เลยพี่รออเปญมาเด้นั้นดอเนี่ยอู้ยิงก็อตอล้านเลยอู้ยิงน่ะอะหยอกโมฤญญุบิโมหยัวรอเป้หันเปลี่ยนลาดาเนี่ยชินบิยิงโกโมสู่มาซูลุဟောဒီမြင်းတွေကိုမြန်မြန်ပြေးပြေးဖို့ရစကြုခပ်ပြီးနှင်ခဲ့ဘာလို့လဲစကြုခပ်ပြီးဟက်ဆိုပြီးတော့ဟက်ဆိုတစ်ချက်လှုပ်ပြီးမြန်မြန်မောင်းခဲ့တော့တိန်တော်မြင်းတွေကအမှတ်သေးချေကြီးလိုက်တာများဒီနေရာမှာငါတို့သခင်တို့အန်ဒီရဲ့ရှိပုံရတယ်ဆိုတာမှတ်ထားတော့နောင်ပင်တော့အဲ့ဒီနားရောက်ရောက်ဒုံးတုတ်နင်းစရာမလိုတော့ဘရိတ်လည်းအုပ်လို့မရဘူးရှင်းလားရှင်းပါပြီ။တိန်တော်မြင့်မြင်းကောင်းဆိုတာအမှတ်သေးချေရှိတယ်နင်းလို့လို့မဟုတ်ဘူးပြောချင်တာတော့တစ်တစ်ခွားခွားလွတ်လပ်ရေးရဖို့သာဆူတောင်းသူမင်္ဂလာဗျံဗျံကွဲအောင်ဟောပြမယ်ခုတော့ကျုပ်လွတ်လပ်ရေးမရသေးလို့ထိန်ဟောနေတာဗမာပြည်ရဲ့ဟာတွေအမှတ်သေးချေကိုမရှိဘူးအဲ့တော့ထားပါတော့အခုသိန်းတော်မြင်းတခါနှင်မှုတာနဲ့အဲ့ဒီနေရာရောက်တိုင်းပြေးနေတော့ငါစိတ်မကောင်းဘူးတဲ့သူတို့တို့အကျဉ်းချင်းဒီနားရောက်လို့ပြေးနေရာတိုင်းမှာငါအပြစ်ဖြစ်နေတယ်လို့ယထာတိန်ကသူ့သီလသူ့တန်တရားဖြစ်နေတယ်တဲ့သရဝါရီညင်းစဲမိပြီအတထုံမြင်းတို့အမှန်တန်ကောင်းတာနော်သခင်တို့သိသိတတ်တာသူတို့ကသခင်ကိုအသက်နဲ့လဲပြီးစောင့်ရှောက်နိုင်တဲ့မြင်းမျိုးတွေတခင်ပေါ်မှာတိတ်တဆာရှိတယ်အဲ့တော့ဒီနေရာကိုနှင်လိုက်တာဟာသူတို့ကိုအရေးကြီးလို့ပဲရန်သူနယ်မြေမို့လို့ပဲဆိုအဲ့ဒီနေရာရောက်ရင်သူတို့ကတိတ်မှတ်သေးချေကြီးတာတဲ့ဒီနှင်တဲ့နေရာရောက်ပြီဆိုတော့နဲ့ဇတ်နောက်ထပ်တို့စရာမလိုတော့နောက်လျှောက်တုံးပြေးတာဒုက္ခလန်ခူစာတွေကောင်းတယ်ဆိုတာပြင်းတော့ပြင်းသေးတယ်ရှင်းသလားရှင်းပါပြီကဲဒါဖြင့်ဒီဟာအပြစ်လို့ပြောလို့မရပါဘူးတခင်ကိုမိုးဆုံမှာဆိုလို့လုတ်ခဲ့မိတာပါဒီတော့ဒါကိုလည်းအပြစ်လို့မနေပါနဲ့ပေးပါဆိုပြီးတော့ဘယ်နှယောက်စီရရအဲ့ဒါယထာရင်းကလည်းငါထက်စောင့်ထိန်နိုင်လူရှိသေးတယ်ဒီနိုင်ငံရဲ့တထေးကြီးနော်အဲ့ဒီတထေးကြီးနိုင်ငံတထေးကြီးကသီလပိုလုံကြုံတဲ့သူစီသွားပါဆိုတော့ဘုသူစီရောက်သွားတော့အဲ့တထေးစီရောက်သွားတော့တထေးကြီးစီရောက်တော့လည်းဒီလိုပဲညင်းတာပဲအာငါစီမတောင်းကြနဲ့ငါကူငါသီလတန်တရားရှိတယ်ဘယ်လိုတန်တရားရှိတာတော့ဆိုတော့ဒီလိုပါကွာတဲ့အခုလိုစပားတွေတီးနေတဲ့အချိန်မတီးခင်မပွင့်ဘူးလားစပဏံလေးတွေစပွင့်တဲ့အချိန်
Era lede udu shau doyen e lede kue yaudo. Sebab bangli u panjenane tuga tu lede ga bawe kubi do panjene. Time eri lede kue ga shembe yengu a konsonga re lede kue pini de. Babi de. Shembe yengu a konro se a re lede kue pini do ngaha eri a konro lede kue tega zabanan bangu bange mi de. Ngasimbiyin banagu piasi mi bilu tanda ya pini de amali karo ni jiye. Dilo karo ni miyasi inole gaunabo. Dabo badalai. Aku karo ni si lo da ta tesura erabe. Shine no? Ero memba nabo ma disa shimshi. Tu di labo ma tu disa shimshi. Shiro. Amari dalau kali ada benda ni dah kelau dah bapa mampir lau bahu tadi ye, mienang konsen ni dah, ingalai pura pike barai kuat, time ni mampu deh ni, lu ngapu mide tu tanda ya ciri, kepi dah pike bahu ya pike benda yau, ngasih yau naud yau, amaji ya, tadi ya mau deh bule, dalau ni ngasih ane yudua lu menu sembi mampu ngatet di la lu jona tenche amak, barai. Lese wong isi jauh doa binten, no? Pare, tinchi ama, nolah, sabah away time mau ngoi, no? Ero, ini nama menu away time yang ngaya lema lah. Away down ni yang ni down do dala. Away kat dale yang ni kat dale, do ru, eh itu lobe, eru le tinchi masih jauh. Tinchi masih doa down doa lengah di lah tanda ya si deme lah ma pione. Surah mau bau belum yau tanda yasir ada tu dilu kuar ada ya ka, tetapi ye, payne sana, sembiye sana, sembiye ngu konsep bu sana ngu tenchen ni do, tenchen ni ye sembi da, sebabu ne, sebabu ne macam ni ada ni sebabu mata ni de cing, mohon jual abi jual ada molo anglo, hekang ni melo seni ni jah suai suvi suai leja, tapi ni ka. Cembira ni macam yang ada dia, yau pun mulai dia tu. Hobi no? Ero, memang aku boleh bawa yang le, tapi pesisu koya cara. Agaknya, tapi memang aku boleh bawa yang le, memang nak aku pesisya, yau deh, ngah hari ni ka sanchen a, mesti lewa lu ngah ku ngah tanda ya pesis ni deh, tu dua kura tu kuam bau no, tu boleh bawa lah. Ero sanchen ye ne chenbida ne machin yadhi ra Dabe ri ga ma biro moyo ma solo te nai ta so ra Dabe lo te abjiha badu bie phele Dabe ma kao Leao nghe da ma re so ra dawon shi zonga badu ma re Ari di chea ocho du ma dawon shi zo Daimu lo leao nghe da ma lo ocho du miya no te toa lo Tu miya na ngani ma mja wu la E era Sendan shi de daim biya elu we Sendam masih dia luar, awak luar pungcah, hokau ni atau macam luar, siapa? Aku di emak, amatan semnya mami, tu terbaik itu siapa lah? Suud lah, siapa suud itu? Tapi dia tidak jual esok, tapi tanda apa sih oma? Siapa no? Ero dalil tanda apa sih dia suruh dalil awak abis luar biasa, kuki luar semua sih. Hobilai, elok hobi guru demau, mesti ada time biar dah biasa yang belu bahu maji ye, beda beba suruh ya lah biar ni, penyewa kaya, boleh, elok tenchen makalai ngah teh longjo nasi dia kuah menu elok ngah nyolai metua jia on suruh degazau, betul sih yau tua, oh lahi, kaisa on suruh hukas tanu lawa karu kau ni bo, hobi no, ni no musero baru yau hula. Yau hura lulu di, mami yau hura lulu terhalai do biol di, mama mungkin. Oh neza neza, ero degazau, betul eh? Ero time bi degazau ne, eri degazau si tua down jisoh degazau ni ngah matan dia si demi ngah umi ne, hobi no? Patan dia si dah le sura di luar gua ne time bi ha, ni ni, ni wen jisoh ni wen jitu yoja ye, no CD bi do degapi, palu eh? Ero boleh dia tahu pun apa yang ada dengan dia. Ero dia kata, "Oh, baik dia kah mah, dia jadi oh, dia kata baik cing,
CTV ไปနေတဲ့အချိန်ကြမှာနောက်ကြပြီးတော့ထင်းခုတ်သမားနှစ်ယောက်ယောက်ျားနဲ့မိန်းမနှစ်ယောက်ကနောက်ကြပြီးပြန်လာတော့သူကပေပေပန်းပန်းရှိနေတဲ့အချိန်နဲ့အရန်ကရောဆဲတယ်တဲ့မိန်းမခေါ်ပြီးတော့တော်တယ်သွားခြင်းအားသွားပြောခြင်းအားပြောလှုပ်ခြင်းအားလှုပ်ပြီးတော့တိုင်းပြည်စီကံကိုမသိဘူးလားမြို့တကားပိတ်ချိန်မှလာရလားဘာညာနဲ့မြည်တွန်တောက်တီးတယ်။အဲ့တော့ဟိုနှစ်ယောက်ကလက်ဥကလေးချီးပြီးတော့တကားဆောင်ကိုပြန်ပြောတယ်တကားဆောင်ဆောင်ကြီးရဲ့ကျွန်တော်တို့ဟာအဲ့ဒါလိုလူတွေမဟုတ်ပါဘူးမောင်နှမနှစ်ယောက်ပါလို့ပြောတယ်တဲ့ဗာနှစ်ယောက်မောင်နှမနှစ်ယောက်ကိုအပျော်ပါလိုက်စားလာတဲ့လူနှစ်ယောက်ထင်ပြီးငါပြောမိတဲ့အပြစ်နှုတ်ချမ်းရှံချမ်းရှာချမ်းနဲ့လွဲမားစွာပြောမိတဲ့အပြစ်သူ့မှာရှိတယ်တဲ့အဲ့ဒီသီလမလုံဘူးထင်လို့ကြည်စမ်းတို့တကစောင်းနေဖြင့်တကစောင်းမထားနဲ့လမ်းကဂိတ်ကြီးကောက်တဲ့ကောင်တော်မျက်နှာရှစ်ခေါက်ချိုးနေဘုံကြီးကားများဆိုမကြည့်ဘူးဗျဒီသွားမဲ့ကောင်နေဘယ်တော့ဒင်အိုးအဲ့ဒီကားပေါ်မှာပါလာတဲ့ဘုံကြီးကဘယ်လောက်သီလသမာဓိပညာရှိတယ်သူတို့မသိဘူးသမဏပြမနာမှမသိဘူးတကယ်ဆိုလက်အုပ်ချီပြီးကြွပါဖုရားဆိုရင်တို့ဘာဖြစ်မလဲကုသိုလ်ရမယ်ပူဇော်ခံခြင်းလို့မဟုတ်ဘူးတို့အတွက်ပြောနေတာမဟုတ်ဘူးယဟန်တန်ကယဟန်တန်ကမှမသိဘူးဗျအခုခေတ်ဝန်တန်းတော်တော်များများရှင်းလားတို့တို့ယုံနေမြန်သွားခြင်းလို့လို့ဟိုရရင်ဘာကိစ္စအောင်ကိုတော့ဘာလို့ရှင်လို့မင်းလာခြင်းလို့လို့အကြောင်းရှိလို့လာတာပေါ့မှန်ပါဖုရားကြွပါဖုရားဒီတိုင်းပြီမှာဖုရားတရားတန်ခါထက်တံမိုးထအပ်တာမရှိတန်ဃာကိုတန်ဃာလို့မမြင်တော့ဘူးဆိုမှတော့ဒီတိုင်းပြည်မှာမပြည့်ရင်ပြည့်စရာတိုင်းပြည်မရှိတော့ဘူးမှတ်ထားသောပါသလားအဲ့ဒါဟာဘုန်းကြီးကဆိုပြီးလက်ဥကလေးခြိထားတဲ့ဂိတ်ကအတော်ရှားတယ်ဒါပေမဲ့အဲ့လိုဂိတ်မျိုးရှိတယ်ဘယ်မှာရှိတော့ဆိုဟိုးပအိုးဂျင်းချမ်းရေးနယ်မြေကိုပိုင်အုတ်ထုတ်ခင်းရနေရာတို့ဝဂျင်းချမ်းရေးနယ်မြေကိုပိုင်အုတ်ထုတ်ခင်းရနေရာတို့ဟိုကရင် DKBA တို့စီသွားရင်ဟာသိပ်ယူသေးတာတန်ဃာတို့ဘုန်းကြီးဘယ်သူမှမရှိနဲ့လက်ဥကိုမချဘူးဘုန်းကြီးမြင်တာနဲ့တဏှာပြစ်ချထားတယ်ဘုန်းကြီးမြင်လို့တဏှာပြစ်ချတာအဲ့ဒီကောင်တွေပဲရှိတယ်သဘောပါသလားအတိကိမ့်မှုသာဆိုတော့ဒီတကစောင်းဟာဒါသူဒေါသဖြစ်နေလို့အမှုမဲ့မဲ့ပြောလိုက်မိတဲ့အပြစ်ကလေးတကယ်တော့ပြောကုန်မပြောသင့်တာတကစောင်းဆိုရင်ကြည့်ရမယ်လိမ်မာရမယ်ရှင်းသလားအဲ့တော့အဲ့ဒီတကစောင်းကလည်းသူသီလသူအပြစ်ရှိတယ်မပြောဘူးလားပြောတော့အမလီဒီလောက်နဲ့တော့မဟုတ်ပါဘူးကဲပေးပါဆိုပြီးရပြီဘယ်နှယောက်တယောက်စားရပြီနောက်တယောက်ပဲကျန်တော့တယ်အရေးကြီးလို့ဒီတယောက်ပြောလိုက်အောင်မယ်အာတော့တော်တော်ချောင်းနေပြီငါတဲ့သီလလုံးုံတာရှိသေးတယ်တကစောင်းကလွတ်တာနေအောင်ပြောအောင်မယ်ပြည်တစားမှာဘသူစီလွတ်တော့ဂိုင်းလုတ်ဖို့အခုကုရုဓမ္မကိုဘယ်ရသွားတောင်းအောင်ပြည်တစားမှာပြည်တစားမှာဆိုအားလုံးသိတယ်နော်အဲသိတယ်သိတယ်ခုခေတ်စကားနဲ့တော့မရှင်းမရသေးနဲ့ခုခေတ်ခေါ်ကြီးကမကောင်းလုံးလို့ပါနော်ပါမပြည့်တစားမဟုတ်ပြီနော်ပြည့်တစားမကသူ့ထက်သီလလုံးကျုံတယ်သူ့စီသွားဆိုတော့သွားကြတယ်သီလချီပြည့်တစားမစီသွားပြီးတော့တောင်းကြတယ်လက်ဥကလေးချီပြီးတော့ဟေးဘာတောင်းတာအမျိုးဆောင်တဲ့ပြောပြောဘာတောင်းတာတော့ဘယ်သူနားကသွားတောင်းတာပြည့်တစားမနားကသွားတောင်းတာအဲ့တော့ပြည့်တစားမကလည်းငါစီရမယူရနဲ့တဲ့ငါသီလငါတန်တရားရှိတယ်တဲ့အလုပ်ပြီပြည်တယ်သာမသီလရှိလားဘာမရှိရမှာရှိတာပေါ့သဘောပါသလားသူလဲသူသီလနဲ့သူပဲအဲ့ဒါပေါ့ပေါ့မထင်တဲ့လူဟာလူသူ့နေရာနဲ့သူတန်ဖိုးရှိတယ်အဲ့တော့ပြည်တယ်သာမဒီတောင်းတော့ပြည်တယ်သာမတန်တရားပြောသားမှာဆိုဘာလဲဆိုတော့ပြည်တယ်သာမကသူ့ရဲ့စီကံဒုတယောက်စီရအခကျွင်းွယ်ယူပြီးရင်အဲ့ဒီတယောက်ကိုမပြုစုရသေးရင်ဂျန်တဲ့တယောက်ကိုလက်သက်မခံဟုတ်ပြီနော်အခါချင်းကိုယူပြီးရင်တာဝန်ချီအောင်ပြုစုတယ်ဆိုတော့ပြည်သူ့ဇာမသီလကောင်းလွန်းလို့တရားမင်းကစဉ်းစားနေတယ်လို့ပုံလို့ပုံနင်တို့စီတရားလာလားမလာရင်ပြည်သူ့ဇာလောက်ကိုမဟမ်းဂိုင်းပြီးရောအကျင်ဟောကျင်တာရက်ကမရတော့လို့ဟုတ်ပြီနော်အခုရန်သူဟောနေရတာ17ယောက်ကိုဒီမှာဖတ်ဖတ်ကိုမောလို့နော်ဒါတယောက်ချင်းကိုကြာကြာနာနာအခုခေတ်ဝင်ကြီးထားတာတွေနဲ့တွဲရှင်းလိုက်ရရင်ဘယ်တော့ကောင်းလဲ
no? Eh, lula iya mahobi me, no? Ero eri ma, pidan za ma gu, pioro, pelutan ya si dah lesuro. Eri ma lulim biudi ya gara, tu siu, akha jingui la bebido, dini la pio baba me, sobido, akha jingui pido abido. Eri lulim gu sao ni gara, tong ni jare, malau de. Eri kau ntar jah, oh no? Kau suruh tu zada melilup silim. Eri kau ntar doro suruh hobo maliau sih aku awalah dia no. Tambah apa? Bagaimana sih biar orang makan mau berdua awalnya kau ini lah. Eri lo, tau ni biar orang melarut tu mah sahun ni sih biar aku, no? Si luka lemah pido, elo ini orang tadi muzik banyak kan, luka labi pido dua, muzik Maya di nampati dia tu, shalat dene, lutau, acang cara, dilu bape, tu yang dekau, sah tadi lah, tahun ni si babi, dah bi me, kau belai, malare kajaro, nauta usah Maya dua, tu si babi, jadi lah babi, elo nauta selle luku lukuin, bila Soro ludoa sombia je cara, dounen ni luar Malaysia, meemua, sini, selau. Ludoa dah le luar ni, no? Eh dah le lula mabio mabia, mewcara kelu. Eh lima, ludoa sombia je cara bela do bida sama, eh ini longan piansa me, sobi do, tete tiaw gu, lekhanai de. Hobi no? Tetapi dia usia waktu itu yulai de, hari yulai de cengja ma, udah jah senar aku, lupa. Tapi apa adala? Kita baru, era tu tila piabi sobi tanda ya pi badre, kamyah. Pi tanda down dah lau tila sih deh no, tapi apa adala? Kami ada di mana, mungkin semua ni barang yang baru lah. Baju apa apa baju ni, no? Kami ada aku, kita zah asing dan sih dia di mana sih dia lakukan lah. Kita baru, elok kami ada ha, tu cedok tau, tila sih dia mana sih dia. Ji, nama sete yang mian berdua, jadi no. Tila kau nono berdua sensanya. Eri mata jam ini ya sen labi doma pidan zau biar eh menteri tanda jam sini eh menteri lagu ngasung zamu lara dekero meha amdan tila longjune boku pibar eh so biar nau sombi ya doara ga pidan zana ga ya doara amusang dia sen lai ero suwe lara ma panjau sas madan tenu sentiau sas madan tenu biar dp Tanzania nak song judua kere, amiosa untuk yang guru zaman ni tu, siapa yang sahsi de, sete udah pukul pelai de, zaman pun kalengga tengok pian, siapa yang itu seta, siapa yang gua jauh siapa lai de, siapa yang anggur de, lau cibi de, oh kalengga mana tengok bidari, senja lai de, aja boleh kau lai de, ayuh ni song asal mui de, pi Tanzania pukul dah mac. Senjata tila, sila, tapi apa dah lagi? Dah jauh di dalam biji saya, wabiu dah ukur, sobi do. Eri guru dhamma, amiosa untuk aku sembilan ji kurang. Tapi tu bila alamu siung kosong biro, nanti bima paja biro. Di nega sabi di tila, ngaruh di dalam bilong bayangan esa cecun di tengah zolo sobi sang tengah cima be. Muri yuacha wala de kamiya. Siya dalai. Dami turo gondu ma, dege dan mutha ma bali de. Myozang diya, yaku, bongda dada naro, si misi? Si yamya paya ye lanyong gongne, si misi? Turo gare lo di guru damare gu, lai taong ni ziya jang do ma? Ho lu kewa, di lu kewa, lo niya oma la, ke di me diya si vida la. Madu ko budu sangsham. Hari sangsham. Di lada mari binya ko bane sangsham. Nyane sangsham. Bane sangsham eh?
Along atinya shibo lua malua. Dine tiya goji yin shimbiye niga sa bita sa so. Tu taim bita along di. Di lagu atu chong cha bi sang taimu shimshi. Along ma mapyo pala outra de. Apie kale gobe. Apie chi lo yue. Atu sang shang nevi so grega yin. Di la atu sinjere sura. Mati jau la. Eh korabya ming. Now korabya ming te eishi minta nante. Any bogori a kong loha tu jare di la di ne. Sang chen dua jare duan. Nabi chow taku bizi gere ne. เอ้ามาตะแกนัยยาสานะไอ้ใต้ตุบีราเตยใต้เตยใต้ไงเยตั้วเดลุบ่ရှိဘူးตะดันปิอ๋องแลเนียเดอนาโยกะแลกินเดสังเยสบ้าสานะยิกะแลโอ้จ่วยว่าเดไส้เสียเราไม่รู้เลยยုံดล่ะรู้ครับตะบ้อป้อดล่ะครับโตมาอเจนเจอลีลีไส้โลไม่ลောက်ดาดิบาธรรมเป็ดยื้นนี่โลอะမျိုးซ่องเตียเป็ดซีนี่โล ဒီနေ့အစာပြီးဒီမျိုးဒီဘာသာဒီသာသနာကိုအမျိုးဆောင်တရားဖြင့်စောင့်ထိန်ဖို့လိုအပ်မလိုအပ်လိုအပ်ပါဘူးအဲ့တော့အားလုံးတရားပြက်ခဲ့တဲ့အတွက်တိုင်းပြည်ပါလူမျိုးလဲသာသနာလဲအဲ့တော့အမျိုးဘာသာသာသနာကိုစောင့်ထိန်ဖို့လိုအပ်မလိုအပ်လိုအပ်ပါဘူးအဲ့တော့စောစောကဘင်းရှင်ဘုရင်တယောက်တည်းဥပုသ်ဆောင်ခိုင်းနေရသလား မရပြည့်နေပြီတယောက်ထဲနဲ့ကဲလို့ပြည့်နေပြီနော်တယောက်ထဲနဲ့ကဲလို့အခုခင်ဗျားတို့ကောင်းကျင်ကြသေးသလားကောင်းကောင်းနိုင်ပါဦးမလားယုံသလားဘယ်သူပေါ်မှာမူတည်တယ်ပြန်ပြော မပြန်သေးဘူးကြုံမပြန်သေးဘူးပလင်မွားကိုမဆင်ရသေးဘူးခင်ဗျားတို့ကဘယ်လိုဖြစ်နေလဲအားကိုးเสียကိုးွယ်เสียမနေ့ကမပြောခဲ့ဘူးလားပြောခဲ့ပါဘူးသူတော်တို့ကကိုးွယ်เสียပါတယ်ပြန်ပြောခဲ့ပါဘူးဘုရားယရနာဘုရားယရနာအားကိုးเสียက အခုမြတ်ဖျားဆုံးမထားတဲ့သီလသမာဓိပညာဒီပင်လင်မဲ့အမျိုးဆောင်တရားရှင်းသလားရှင်းပါပြီအဲ့တော့အောက်ထစ်ဆုံးလူသီလဖြစ်တဲ့၅ပါးသီလတော့ဖြင့်လုံအောင်ထိမ့်ဖို့လိုအပ်မလိုအပ်လိုအပ်ပါဘူးအားလုံးသီလလုံခြုံမှတရားရှိတိုးတက်အောင်မြင်ချမ်းသာတဲ့ခေတ်ကိုရောက်မယ်သဘာဝပေးအန်ဒီရီများစွာကအချက်ပေးနေပါပြီတာဆူနေပါပြီမမေ့ကြပါနဲ့ တကယ်မိုးခေါင်မှကဲပါအောင်လုပ်လို့တော့မရဘူးတကယ်ပျက်စီးပြီဆိုမှကဲကြပါလို့လို့မရဘူးအဲ့တော့ပျက်စီးချိန်ထိအောင်စောင့်နေကြမလားအခုကရအောင်ပြင်မလားသူမင်္ဂလာအော်ထားခဲ့တာတပီလုံးကြပါစေတပီလုံးသိကြပါစေအချိန်မီမကဲရင်တို့တွေနောင်ကိုမြန်မာလူမျိုးအယုတ်ရေးကြည့်ရတော့ဗုဒ္ဓဘာသာဆိုတာမြေလံရှာမှရတော့ เออအမျိုးဘာသာသာသနာကိုကုရုဓမ္မလို့ခေါ်တဲ့သီလသမာဓိပညာသိက္ခာသုံးရဖြင့်ထိညာရှင်းပြီနော်ကိုအမျိုးအပြောက်ခံနိုင်သလားကိုတိုင်းပြည်အပြက်ခံနိုင်သလားကိုသာသနာအကွယ်ခံနိုင်သလားဘယ်သူပေါ်မှာတာဝန်ရှိလဲဘာနဲ့ထိမလဲ အဲ့ဒီသီလသမာဓိပညာကိုဒီနေ့နာမည်တက်လိုက်တယ်ဗာတရားဒါဖြင့်အမျိုးဆောင်တရားကိုယ်စီရှိရင်ထိနိုင်မထိနိုင်ယုံနေနော်ယုံရင်သတိထားဝရိယစိုက်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်ပါကိုကိုကိုကြည့်ခန္ဓာဘာနှပါမြဲသလားမမြဲဘူးလားမြဲပါဘူးပိုင်သလားမပိုင်ဘူးလားပိုင်ပါဘူးဒီမမြဲတဲ့မပိုင်တဲ့တရားအတွက်သီလအကျိုးခံရတာတန်ရလား သီလသမာဓိပညာအပြည့်ခံရတာတန်ရလားဒါဖြင့်ဒီခန္ဓာကိုအသုံးချတတ်ဖို့လိုအပ်မလိုအပ်ကိုကိုကိုအကောင်းဆုံးအသုံးချပြီးတော့ဒီနေ့ကစပြီးအမျိုးဆောင်တရားဘယ်မှာတည်ရမလဲကိုမှာတည်ရင်တို့တိုင်းပြည်ကိုထိနိုင်မထိနိုင်ထိနိုင်ပါဘူးတို့သာသနာကိုကာကွယ်နိုင်မကာကွယ်နိုင်အဲ့
အဲ့တော့သာသနာကောင်းခဲ့တယ်ဆိုတာလူတကာလက်ရံတော့နေရမှာလားကိုတရားကိုထင်းရမှာလားကိုတရားကိုထင်းရတယ်နော်ဒါဖြင့်တတိထာခန္ဓာမှန်ရင်ဘာသစ္စာသိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုင်เออไอ้แกตัวทิศา4เจตะไผ่เน่ไก่มาตาเลยตันตระวุฑึงก็ลุกขึ้นไหนมาผิดแต่ด้วยมะไม่มะเลี่ยวมะบ่อสาดอตติมะช่อดอซ้วยลุงละเตียะဖြင့်อမျိုးซ่องเตียะเล็กไก่ท้าพี่ดอทิ้งๆซ้องๆจ่าบาลุไตต้วยินเน่ดีญะดีญะเน่เวนาจะซู